I'll talk about I'll, I'll talk about the topic data analysts versus business analysts. So let me first introduce myself. By the way, can you see my screen? Can you Yeah, see we my can. screen? We Yeah, can. Yeah, we can. and you can hear me as well, right? Yeah. Okay. All right. Okay. So hi again. My name is Dr. Eric Tam, and I am a senior lecturer here in James Cook University, Singapore. And my specialty is in data science. So before I came to James Cook University, I was actually working in industry for close to 16, 17 years. So I have a PhD in finance from EHEC, France, as well as a Master's of Science Financial Engineering from Columbia University and a Business Analytics degree from NUS. My experience in the financial industry is spans different areas like risk management, and also I worked in China and Singapore before as well. So nice to meet all of you again. Now, as I earlier mentioned, today we'll talk about business analyst versus data analyst. So what is data analyst first? Let me first formally define what data analyst does. A data analyst reviews the data, right, to identify key insights uh, for business, for the customers, for the say the bank or for any manufacturing or um, any form of business. And the whole idea is that after they review the information, they communicate this information to company leadership and other stakeholders. So this is a pretty new definition by Daniel Getnall, who's a famous business management consultant. So just so bear in mind, review data, identify key insights, and communication. Three things: review data, identify key insights, and communicate this insight. And what are the skill sets in this case of required of a data analyst? Now, let's take a look at some of this, and after that, I'll elaborate on them, on how they are being fulfilled in our JCU course. Data cleaning and data preparation, statistical knowledge. So you can see that being data analysts, many times the data is not presented to you in a nice format. You often have to clean the data. It's nothing fanciful, but in order to get things done, the data needs to be clean in a very good format. And once you've done that, prepare the data. In fact, this takes quite a long time. Say for 1 year project, this may take half a year, right? Once you've done that, you use your statistics to kind of create, to analyze the data, to explore the data. Now, so in our course, we have like advanced statistical modeling, and we also look at the different data visualization and dashboards. So this part here is regarding communicate this information to companies about the communication part, that of creating data visualizations, dashboards, and reports, and in fact as well writing and communication. In JCU, we stress not only on the technical skill sets. For our graduates to succeed in the workplace, we also equip them with soft skills. So, for example, I teach data visualization to the students. In fact, I have a few Myanmar students, and they are asked to present and visualize their data to the classroom. But this enables them to learn at the same time. So we give them the exposure, we give them the students the opportunity to brush up their skill sets to come in communication. This is a very important aspect of a data analyst. Aside from this, you must also need to have domain knowledge and problem-solving skills to do data analysis. So in domain knowledge, we know that this is quite broad. It can be the area of finance, it can be area of healthcare, the area of e-commerce. What we do is that we do project work, case studies with the students, so that the students can learn more about each area, whether it's finance. Now, for me, my domain knowledge is primarily in finance, so I help my students obtain knowledge in this area. And as regards to problem solving, this is true for all our JSU grads, not just for data analysts. So we have a 1 year foundation course in which you broaden up your scope
We learn to think, analyze, approach a problem. So this is a very important skill set, not just for data analysts, but also for our university graduates in particular. Now, I do hear people ask me, so a data analyst, so is data, is it? So they ask me, is it an IT job? An IT job? And it's a very common question. My answer is that not necessarily. By now, you should see that in my previous slide, I have talked about requirement of good communication and domain knowledge. IT skill sets are important. In fact, you'll be taught things like from Python, R programming here, which are very important skill sets. But they are only because they allow you to do things like data analysis and exploration. Is everything okay? Yeah. So IT skill sets are important, but at the same time, aside from teaching this style of skill sets to our graduates, we also teach them good communication knowledge and problem solving skills. Let's look at business analysts now. What's the difference? Business analysts conduct market analysis. It analyzes both the product lines and the overall profitability of the business. So market analysts, and it's very focused on the business, as you can imagine, since the name implies so. They develop and monitor data quality metrics and ensure business data and reporting needs are met. They also must have strong technological, analytical, and communication skill sets. This is from Robert Half, the headhunter. So in many parts of the world, including Singapore, there are headhunters. They look for say people with say the companies require a business analyst, then they will look for people with all these necessary skill sets. There's some overlap between business analysts and data analysts, right? For example, business analysts also require analytical and communication skill sets, but a business analyst is also need to they're closer to the business. If you look at the data analysts, they are closer to the data per se. They do more data analysis. Whereas for business, they need to map the data requirements to the business. Now, if I can draw a diagram here, suppose this is the business, and suppose this is the data. So for example, the business could be an e-commerce, be a healthcare, and then in between, there will be people who handle the data. This is a data analyst. And the data analyst will pass on to the business analyst, which will map the requirements according to the business analyst. Now, even though I draw this diagram, sometimes this figure is not clear-cut. Sometimes you have people who do two things, both the data analyst and both the data and the business analyst. So bear in mind that this diagram is not always 100%, but just knowing that a business analyst is closer to the business. They understand the business requirements more, unlike the data, which is closer to the data, right? But both of them are equally important. There are some common skill sets, like having analytical and communication skills, but yet at the same time, a business analyst must understand the market more. I'll give an example. So when I was working in the BP, which is British Petroleum, we have quant analysts, quantitative analysts. The quantitative analysts will crunch the data and then try to develop data strategies for the business, for the traders in this case. So the traders are our customers. And then there are also market analysts. The market analyst will serve as the interface between the quant analysts and the business requirements. In this case, the business requirements are usually the customers. I hope this makes things understand and clear to you, the difference between data and business analysts. So these are the skill sets required of a business analyst. Notice that there's also things like effective communication,
interpersonal skills, and critical thinking. I would say critical thinking is same as problem solving. These are common skill sets with data analysts. But at the same time, um, we have things like also time management. And I would say that many business analysts also understand programming and technology as well. Maybe it's less so for data analysts, but for business analysts, it's also useful for them to know things like programming as well. Maybe not as much as a data analyst. There also must be attention to detail as well, the business analysts. They have to be aware of the required uh, requirements of the business here. And the reason why I say time management is that because they are directly interfacing with the business requirements, with the customers, with the stakeholders in the banks or in the various companies, they must know how to manage the time and manage their priority as well. The skill sets, understanding the business and the management, good communication and domain knowledge, more so than data analysts. So these are things that they do here. So like you gather and prepare the requirements of the business, and then you plan what to do, right? The plan the work out to be done in the next say time frame, and then they analyze requirements. So again, that's why I say that you need to have a good analytical skill sets as well. Then you make up change requests. Now, in many organizations, let's say there's a lot of things. Let's say the status quo protocol, but let's say a new customer comes in, also maybe a new competitor come in, there will be change requests, and a business analyst must know how to respond to the market, and to do that, they raise up change requests. After that, they perform acceptance testing. Uh, acceptance testing. This acceptance testing is after the data analysts have completed the job and work. Then they see that, oh, okay, what the product or maybe the work that's delivered by the data scientist, data analyst is okay, is meets the requirements. Then they say that they accept the work that's being performed. So let's take in a snapshot, what is a data analyst and what is a business analyst? A data analyst get things done. Oh, all right. Okay. Users is data science knowledge to bridge to the business users. I'm sorry. Actually, this bit more business is this one, and this is this one. All right. Now, the business analyst is more concerned about implementation, and both are equally important. They need to have experience and, of course, the background training. Data analyst uses tools like Tableau, Power BI, whereas the business analyst will use tools like software development skills and Python here. My question to you is, where do you see yourself, right? Regardless of a business analyst or data analyst, you have to think about it. And I was actually looking at some job specs in Singapore and in Myanmar. So for example, the data analysts, some of the data analyst positions, this is for Singapore, right? Now, this is only for Google, which I understand that is only a very small segment of the jobs available in Myanmar and Singapore as well. And the business analyst job as well. So here, you notice that here, coordinate the development and implementation of dashboards, business analysts. Again, these are jobs in Yangon, Myanmar. And I'd like to highlight to you is that these jobs are across all industries. Whether it's a healthcare, whether it's finance, whether it's e-commerce, all industry, they use data and they all require position, they hire domain, people with the necessary skill set with data analysts and business analysts. So you can see here, I do not know all the companies, but you recognize that this is across different industries in Myanmar, right? And the third question which I'll answer you is, how does a JCU data science prepare you for the data analyst position? And I would say as well, business analyst position as well. My bad here. So I wouldn't, go through everything here. What I'll do is that I'll just give you a scan through, all right? So we have
core foundation subjects, which takes up which are usually occur in the first year, first 6 months to 9 months. This helps you to develop problem solving skills. So it's both for data science, data analysts, and for business analysts. And then there are other subjects like foundation of data science, advanced statistical modeling, data mining, data visualization. Notice that all this here are very common to the requirements that I mentioned to you. For example, data visualization, right? Statistical knowledge. So we have the data visualization. We train the students to develop soft skills, right? And then, okay, so this is the level 1 subjects here. And then we have the advanced statistical modeling, database modeling. So this is level 2. So level 1 is done usually in the first 2 trimesters. Level 2 in the 3rd and 4th trimesters. These are intermediate subjects. And finally, we have a more advanced subject, which allow you to distinguish yourself as a data science grad. So you'll be doing things like sensor and sensing for scientists. So you can do some subjects from IoT, for example, natural language processing, which I teach. So for example, I was talking to Grab, which is a super app in Singapore. I think they are quite big in Southeast Asia. So what happens is that they tell me that they use NLP, natural language processing, to analyze the customers, what they're thinking, the sentiment, what they require, what is the feedback generally about, and all this occurs like every day. They have thousands of customers writing in, so they use natural language processing to interface with the customers, which I'll say that the business. Notice that now I'm blurring the distinction between data analysts and business analysts, right? And this is the data analyst position as well. So we have the business subject, I must say, right? So the business subject here, now, so earlier the data science also prepare you for a business analyst, right? But here we also have another, the business degree as well. Also help you things like principles of data analyst for business. Also give you things like skill sets like the future of work seminar series, and teach you how to manage your time, management accounting, and strategic management and leadership. So these are very much more business degrees as well, which are useful for the business analysts. Now, I can only be from the IT department. What I'll do is that I'll introduce some academics from my department. Pardon me, I will not. I do not know as much the business school, but I'm sure they will. Our agents and our friends in Myanmar will help you with that. So Roberto here is our head here in JCU, Science and Technology. We also have Insu Song. That's myself and Randy. And actually, this is not updated. What we have Steve Carrison, and we have Susan Quack, and then Xue Yuan, and then we have I always cannot pronounce his name. Get who's from Iran as well. So, and we have Jusa from Indonesia. So our department is almost like 10 people in this science and technology here. And I'm happy to answer any of the queries regarding our department, and also about in general about the degree as well, and about data analysts and business analysts. Yes, if anybody would like to ask any questions? Thank you, sir. Hi. Okay, alsoဒီလေးညီမလေးတွေရောဒီ data analyst business analyst နဲ့ပတ်သက်ပြီးတော့ဆရာကို question မေးချင်တာတော့တခုခုtype လုပ်ပြီးတော့မေးတာပဲဖြစ်ဖြစ် directly မေးတာပဲဖြစ်ဖြစ်တခုသိချင်တာရှင်းပြောဆရာကကြတော့ပြီးသွားလို့ရှိရင်ပြန်ပြီးတော့ကြတော့မှ leave လုပ်သွားမှာဆိုတော့ကြတော့မမေးလိုက်ရမှာဆိုလို့ဘာတွေမေးချင်တာတွေရှိသေးလဲ Okay, so okay Hi. hello yeah, hello. I'm really sorry Hi. about my internet connection. So can you send me those those slides to email, please? I want to like watch it again. So yeah.
I'm fine with it. Yeah, I'm fine with it. Yeah, maybe you can leave your email with the organizers, and then I think they would forward you the slides as well. ဒီဆိုတော့အကိုတစ်ချက်လေးဟိုဒီ slide လေးဟာလေးအကိုတို့ပြန်ပြီးတော့မှ provide လုပ်ပေးမယ် Okay, ကျေးဇူးတင်ပါတယ်ခင်ဗျာ ဒီပါ Yeah. So yeah, okay. So someone asked me about the job opportunities. So I have to say that now the data science is quite firstly it's quite diverse. As you can see in some of my slides here, I put some this one or I just did about a couple of weeks ago, and a snapshot of some of the data, some of the job opportunities available for both data analysts and business analysts. And I also want to stress is that across all industries, they require someone who knows how to handle the data because data is everywhere, are everywhere. They are in the, data, you must know that it's not just applies to numbers. Data also applies to text as well, right? So for example, if you texture data. So for example, if you have text data from customers, from text data from say the news or anything, that is data. All right. So this because of that, there's data everywhere, and because of that, also I believe that all industries will find the data analyst position I mean useful. And having said that, for example, I think many of you may have heard of ChatGPT, correct? So in fact, what I do is that in my course in NLP, I actually introduce ChatGPT as well because ChatGPT is essentially a very advanced natural language processing engine, right? Okay. Yeah. So I get some questions from the chat group. So for example, do we need programming? Do we need programming skills for data analysts? Yes, you need. From Mona, yes, you need programming skills. And sorry, let me just you need programming skills, and that will be taught as well in our degree. All right. For business analysts, you need lesser of the programming skills. All right. So for data analysts, yes, you need for and in our course we will be taught Python and R. But of course you should I mean you should try to learn even before you come for the course. All right. Hello, sir. Yes. Yes, it is nice to learn like a Python R language. Is it enough? I'm sorry again. Can you Uh, ask again? do we need the as you mentioned, we need the programming skills like a Python and R. So Yes. it is enough for data analyst. We need more programming or other programming language. Or what should we learn? I think R and Python are the most useful. They're most common in industry. So I recommend you to learn them. And then there are other languages as well, like SAS, and then like C++ and JavaScript, but they are less used in the industry. So your answer is that yes, you should. I mean, you should prioritize say Python first, then R. Oh, okay. So the next question is, how should we start the study data analyst? I mean, for like a step with the Python or Tableau or Power BI or maybe Azure or what should we start? Can you Uh, explain more detail? Um, sorry, you say that your Tableau and Power BI, I mean, Power yes. BI, Azure, like a Python. What should we start? How should For we me, start? uh, how should you start? You mean? Yeah, Yeah. yeah, So yeah. okay. So for example, I think you can learn from there are some that already you can learn online a lot of the skill sets like Python and R. I mean, there's some courses there over there. And what I do is that first of all, you must learn the basics, and after that, you must do projects. Uh, learn the basics, and then which is exactly what we do as well. I mean, even in JCU, I mean, now
we teach you the basics. Okay, so for example, this programming 1 and 2. Now, some of the basics you can actually learn from the internet as well. But after that, when you do projects, right, and it's how to now the difference between learning from say online and learning JCU is that we be more structured. We will guide you the best way to learn, right? We will teach you the basics, and then after that, the projects will be catered to the say the thing that it's more structured in a sense, yeah, for the basics there. All right, does that answer your question? Yeah. And now, okay, therefore Tableau as well. And Tableau, actually we teach that as well in JCU. We teach that under data visualization. Yeah. So for Tableau, how I teach is like, now this is, I must say, is very particular to myself. All right. For Tableau, how I teach is that I'll teach them I teach them by learning by doing. All right. When I mean learning by doing, what I mean to say that I would do an example. Let's say I want to do a visualization of credit risk. So of say of the banking position. So I'll give an example, right? Then I'll give an example. I show them how it's done. After that, I'll ask them to do a project, which is off the example which I gave them, but then it's not exactly the same, right? It's you do some changes, right? So and then they make some changes, and then they implement their own thoughts, and then you do a few more projects, then you'll be quite skillful already. All right. All right. Yeah. So I have a question. Can we bypass learning R and Python skills and focus on ChatGPT? I think you can. Python is important. All right. And then now ChatGPT is useful, but I don't think you can bypass it. In fact, you can try to use ChatGPT to help you to learn Python. Hello, sir. Can I ask some questions? Sure. Okay. Currently, you just introduced the Bachelor of Science, mainly focused in data science, right? And the main career that you're talking about is like data science or business analyst. So, if I would like to pursue my career in data scientist, is the Bachelor of Science that you just introduced can cover, or what's the difference between like data scientists and data analysts? Can you explain a little bit more? Yeah. Okay. So thanks for the question. So in my presentation, I was talking between data analysts and business analysts. So you want to know for data science. So data science here is more even more theoretical, more programming. So for example, let's say if I say what are the technical skill sets required. So a data science will have to need the most required have the most need the most the highest level of technical skill sets, then the data analyst, then the business analyst. Does that make sense to you in that order? Right? So yes, sure, sir. And I must say that it's easier for you to get trained in, now this is my personal opinion, it's easier for you to get trained in data analyst, and then data science. You get trained in data science, then after that you can do data analyst and as well as business analyst. That is the business requirement. That's because it's technical skill sets are harder to acquire. Whereas things like business skill sets as well you can do OJT and acquire it at the same time. I hope that is okay. So let's say, what would you suggest? Like starting my career as data analyst first, and then moving on to data scientist, or just straightforward starting my career as a data scientist? Which one is more easy for us? That is I see. Do you want to be start as data analyst first or data science first? That is a hard question. All right. I think most people start from data analyst to data scientist, right? Because there's a progression, all right? Whereas if you want to start from data science directly, normally they would require you to have higher qualifications. Now, generally speaking, all right? So because the data science would, because probably require a bit more theory and more training. That's my thoughts. Yeah. Yes, sir. Thanks.
So there's some question on the window as well. So say, is data analyst going to be replaced by AI or not? I don't think so, right? Data analysts will end up making use of AI's skill sets. So it's like saying that, for example, you are a plumber, right? You repair pipes, right? And then the the AI is a tool for you to a tool here, for example, to help you to do things better, right? But that doesn't mean that your job will replace. What it means that you need to acquire new skill sets. You need to be more proficient and more skillful. So that's where I'm coming from. So AI okay, I must say though some jobs are at risk. For example, if you write for let's say you write for newspaper, or you write for news articles and all that, right? So those jobs, right, may be at risk. And say let's say those um call center one, they may be at risk because all this can be replaced by AI, right? But then for data analysts, because you need to think, you need to look at the business requirements, you'll be using AI to do that. Yeah, AI cannot do it fully. Yeah. All right. I hope that answers. Hello, Sir Eric. Yes. Yeah. Could you explain more detail about the JCU data analyst program? Firstly, I mean, how many months it will take online or on campus, like this information It's 2 years in Singapore on campus. on Yeah. campus? Yeah. I mean, last time it used to be because of COVID, people cannot travel. I mean, last year or the year before, because of COVID, do it online. But now because you come to Singapore to do on campus. Also, you need to we need to campus we need to on campus, right? Yes. And the next question is, common skill set is the same between data analyst and business analyst. It is the same skill set, like a Tableau. Need to learn the Tableau, Power BI, Python, like a static R. And that is the same skill set between the business analyst and data analyst. So you need to learn. Let me try rephrase the question. You need to learn Tableau and Power BI. Is that whether for data analyst or business analyst? Is it? Yes, correct. Okay. Normally, it's good enough for you to learn one. All right. In JCU, we look at Tableau. All right. And then I think my recommendation is that whether a business analyst or data analyst both should know Tableau. Right? It's not easy, not difficult to pick up, and it's very useful because it's very useful for communicating communication, your data insights. So if you ask me, I say both should learn. Right? Yeah. Yes. Sir, if you don't mind, can I ask one more question? Sure. Yes, sir. I've completed my diploma in commerce study from Kaplan, Singapore, but my Kaplan Singapore Purdue University doesn't have anything like a data science. So when I try to search for like anything like major in the data science, I found James Cook University offer a majoring in data science. So if I'm wondering, like, can I use like credit transfer to this Bachelor of Science Data Science? I cannot answer that definitely, but I don't think so here. I mean, but you can try writing in and asking, and we will look at it. But I really do not think so. I mean here, I mean, yeah. I mean, we have to write in. I mean, look at a case by case basis. But my first impression is that I don't think so. Yeah. Okay, thank you, sir. ဒါရောတခြားညီလေးညီမလေးတွေရောဗာတွေမေးချင်တာရှိသေးတယ်ဗျဆရာပြီးတော့လို့ရှိရင် other appointment တစ်ခုရှိနေတော့ကြတော့ leave လုပ်မှာဆိုတော့လေ One last question, sir. Yes. How many percent of graduate under these two programs, like so Bachelor of Science under this program, got jobs? Do you have any kinds of
Like, can you give a data? Okay, I cannot. I don't have a. I mean, there's no formal. I mean, I don't. I mean, not that I know that everyone is. Um, um, I mean, there's no formal study, but I know that say for some every year, we have about. I think if I estimate about 40 graduates, in data science around there, 30 to 40, and then some of them end up returning to the countries, and that those parts I'm not so sure, right? And then I do keep in touch with some of my graduates, and I know that some of them also end up pursuing a master's as well degree, and many of them end up in a university in Singapore like SMU or NUS. Of course, there are so examples of some of them that actually got jobs in Singapore as well. Yeah, but those, especially those in overseas, I have not been able to. I mean, I don't know everybody in this case. Okay, sure, sir. Thanks. Sir, Yes, hi. is it okay to be a data analysis or data scientist over business analysis? I have been switched from the information technology of computing as I have not have a skill set of business concept. So is it which is more preferable? I think it's you also. I mean, it also depends on your if I were to say, I think it depends on your I mean, because the business analyst also requires some business knowledge, domain knowledge that is. So I need to look at your overall, I mean, your CV and see. For example, maybe you have done some internship in an e-commerce company or something, and then maybe that will help you in your business analyst as well. But I wouldn't say not okay per se. You have to look at your, I mean, your overall profile as well, because in some areas like domain expertise, some of this is obtained outside of the degree as well. Yeah, I hope that helps. Yes. Okay တခြားရောညီလေးညီမလေးဘာတွေကြံသေးလဲသိချင်တာတွေဘာတွေရှိအောင်မလဲ Sir, I want to like, how long do I have, since the core foundations are like ranging from like 6 months to 9 months, so how long do I have to like learn like major subjects you show right here? How long? Okay, so I would think a year roughly. I mean, now if I say a year, I mean, even though the course, the semester is about say 3 to 4 months, so but then because I mean, after 1 year, after the foundation subjects, you start to learn the maybe look at the data science subjects. In fact, I mean, something more than a year and 3 months like that. Then you start to look into the data science subjects, and then you acquire some skill sets here. Oh, okay. And is there any intern opportunity after you have graduated from James Cook University? Yes, there is a subject require you to do internships, but I must say that not all students will end up doing that. All right. So you need to because in Singapore, I mean, I'm talking about those for in Singapore. That is because to get internships in Singapore is quite competitive here. Oh, okay. So thank you. Okay. How much does it cost those? I think I'll leave it to the agent to answer that. I mean, our yeah. Okay အကောလို့ပြီးတော့လို့ရှင်ဒီ program နဲ့ပတ်သက်ပြီးတော့မှခဏညီလေးမေးတဲ့module exemption တွေကိစ္စတော့ပြီးတော့လို့ရှင်အကောတို့ဒီကျောင်းဝင်ခွင့်နဲ့ပတ်သက်တဲ့ဟာရယ်ပြီးတော့ခဏညီလေးမေးတဲ့ group module တွေနဲ့ပတ်သက်တဲ့ဟာပြီးတော့လို့ရှင် fees နဲ့ပတ်သက်တဲ့ဟာတွေအကောတို့တစ်ချက်အသေးသေးလေးမှရှင်းလုပ်ပေးမယ် Okay. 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 Thanks, Dr. Eric. Yeah. Thank you very much. Thanks Thanks for for your time inviting me. today and great Thank you. presentation today. Yes. Thank you. Thank you. Yeah. Bye-bye. Bye. အဲ့တော့မောင်လေးညီမလေးတို့လေအမကဒီ program နဲ့ပတ်သက်တဲ့ details တွေခုနကတော့မောင်လေးမေးသွားတဲ့ alumni ရှိမရှိဆိုတာအဲ့ဒါတွေအမပြောပြပေးမယ်เนาะ scholarship တွေအဲ့ဒီ section ကအမ section ကြရင်ပြောပြပေးမယ်เนาะအဲ့တော့နည်းနည်းလေးအချိန်လေးတော့တစ်ချက်စောင့်ပေးပါဒီကိုကျော်မင်းတက်ပြောပြီးသွားလို့ရှိရင်အမဝင်ပြီးတော့ share လုပ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့เนาะနောက်ဆုံးပိတ်ကအမ scholarship နဲ့ပိတ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့နည်းနည်းလေးအချိန်လေးကိုစောင့်ပြီးတော့ပြောပြပေးပါเนาะဟုတ်နားထောင်ပေးပါเนาะ Okay အဲ့ဆိုလို့ရှင်အကောတို့ခဏငါတော့ဒါ Dr. Aris ကနေပြီးတော့ကြတော့မှအသေးစိတ်ပေါ့နော်
data analyst နဲ့ပတ်သက်တဲ့ဟာတွေ mention လုပ်သွားပေးတယ်တော်တော်များများအကိုတို့ဒီဘက်မှာဆို data analyst business analyst ကနည်းနည်းလေးဘယ်လိုပြောမလဲ confuse ဖြစ်တယ်ပေါ့နော်အဓိကဘယ်ဟာတွေကဘယ်ဟာအတွက်အရေးကြီးဆုံးဖြစ်တာလဲဘယ်ဟာတွေအရေးပါလဲအကိုတို့ဒီလိုမျိုးဟို senior lecturer တယောက်ကနေပြီးတော့မှ mention လုပ်သွားပြီးတော့ပို့ပြီးတော့ကြတော့မှရှင်းနေမြင်ရတယ် okay အဲ့ဆိုရင်ခုနကတော့အကိုတို့ presentation ဒါတခုပြီးသွားပြီပေါ့နော်အကိုတို့ဒါ second presentation အနေနဲ့အကိုကဒီနေ့ join တဲ့ညီလေးညီမလေးတွေထဲမှာဒါစင်ကာပူကိုအကြောင်းသွားဖို့အတွက်ဟိုစဉ်းစားထားတဲ့ညီလေးညီမလေးလည်းရှိမယ်ဒါမှမဟုတ်လို့ရှိရင်တခြား other country ပြီးတော့ major အနေနဲ့ကလည်း data science နဲ့လည်းဖြစ်မယ် other major ကိုစဉ်းစားထားတာလည်း like IT or computing or business or ဒီလိုမျိုးတွေရှိလိမ့်မယ်ဆိုတော့စင်ကာပူမှာအကြောင်းတက်ဖို့အတွက်ရောပြီးတော့အကိုတို့ study about information center နဲ့ဒီအနေနဲ့ပေါ့နော်ဒီကျောင်းသားတွေ overseas မှာကျောင်းသားတက်ဖို့အတွက်အကိုတို့ဘက်ကနေဘယ်လိုမျိုးကူညီပေးထားလဲနောက်တစ်ခုကိုဘက်ကကျောင်းသားတွေအနေနဲ့ဘာတွေပြင်ဆင်ထားရမလဲဆိုတာလေးအကို presentation လေးတစ်ချက်လုပ်ပေးခြင်းနဲ့ပြီးသွားလို့ရှင်တော့အကိုတို့ဒါခုန agenda အတိုင်းပဲဒီ James Cook နဲ့ပတ်သက်တဲ့အကြောင်းရဲ့ Q&A session ကိုတို့ဆက်သွားမယ်ဆိုတော့ဒီအကိုတို့ရဲ့ event အဆုံးထိနေပေးဖို့လေကိုဒီနေ့ကနေထပ်ပြီးတော့မှ request လေးလုပ်တယ်ပေါ့နော်အချိန်လေးနည်းနည်းလောက်လေးထပ်ပြီးတော့ဆောင်ပေးပါအောင်ဗျဟုတ်ပြီအဲ့ဆိုကိုတစ်ချက်လေး screen လေး share ပေးခြင်းပါတယ်Okay အားလုံးမြင်ရမယ်တင်တယ်ဟုတ်မြင်ရလားမသိဘူးเนาะ Hello မြင်ရပါတယ် မြင်ရတယ် okay ဆိုတော့အကိုကတော့ထပ်ပြီးတော့မေးဆက်လိုက်မယ်ပေါ့နော်အကိုကတော့ Study About Information Center ကဒါ Student Service Executive တာဝန်ခံကိုကျော်မင်းသန်းဖြစ်တယ်ဆိုတော့အကိုတို့ဒီနေ့join ထားတဲ့ညီလေးညီမလေးတွေထဲမှာအကိုတို့ Study About Information Center ရဲ့ online event ကို join ထားမှုတဲ့အရင်တုန်းကရှေ့မှာ join မှုတဲ့ညီလေးညီမလေးလည်းပါတယ်ပေါ့နော်ဒါပေမဲ့အများစုကတော့အကိုတို့ရဲ့ဒါပထမဆုံး first time အနေနဲ့အကိုတို့ Study About Information Center ရဲ့ online event ကို join မှုတယ်လို့အကိုထင်တယ်ပေါ့နော်ဆိုတော့အကိုတို့နဲ့ပတ်သက်တဲ့အကိုတို့ Study About Information Center ရဲ့အကြောင်းကိုအကိုအရင်ဆုံးလေးမိတ်ဆက်ပေးခြင်းနဲ့ဆိုတော့အကိုတို့အနေနဲ့ sorry ပါ okay အကိုတို့ Study About Information Center ကဒါ2009ခုနှစ်ကနေစပြီးတော့ကြာတော့မှအကိုတို့တည်ထောင်ခဲ့တာဆိုတော့အခုဆိုလို့ရှိရင်အကိုတို့10စုနှစ်ကျော်ပေါ့နော်ဒါ73နှစ်ကျော်အတွေ့အကြုံနဲ့အကိုတို့ဒါ education industry ထဲမှာအကိုတို့ရက်တည်လာပြီးဆိုတော့ဒီလိုမျိုး73နှစ်ကျော်အတွေ့အကြုံဒီထဲမှာ industry ထဲမှာအကိုတို့ရက်တည်လာတဲ့အနေအထားတစ်ခုမှာ Australian student များစွာရော Australian alumni များစွာရောအကိုတို့ scholarship လျှောက်ပေးတာတွေရောကျောင်းလျှောက်ပေးတာတွေရောဆိုတော့အကိုတို့အနေနဲ့ကကျောင်းလျှောက်ပေးတာတစ်ခုလဲလားဆိုလို့ရှိရင်လည်းမဟုတ်ဘူးအကိုတို့ကျောင်းလျှောက်ပေးတဲ့ procedure ကနေပြီးတော့ကြာတော့မှဗီဇာရပြီးတော့သက်ဆိုင်ရာနိုင်ငံတွေကျောင်းတွေမှာကျောင်းဝင်ခွင့်ရသည်ကျောင်းတက်နေတဲ့အထီပေါ့နော်အကိုတို့အားလုံးကိုကူညီပေးတယ်ဆိုတော့အကိုတို့ဒီနေ့ဒီချိန်ထိဒါ10စုနှစ်ကျော်ရက်တည်လာနိုင်တယ်ဆိုတာကလည်းဒါကျောင်းသားတွေရဲ့ယုံကြည်မှုမိဘဆရာဆရာမတွေရဲ့ယုံကြည်မှုနဲ့လည်းအများကြီးဆိုင်နေပေါ့နော်အဲ့အတွက်လည်းအကိုတို့ဒီလိုမျိုး10စုနှစ်ကျော်ရက်တည်လာရတဲ့အတွက်လည်းအကိုတို့အနေနဲ့အများကြီးပဲဝမ်းသာတယ်နောက်တစ်ခုအကိုတို့ Study About Information Center အကိုခုနပြောပြသလိုမျိုးဒါကျောင်းလျှောက်ပေးတဲ့ procedure တွေဒီလိုမျိုးကျောင်းလျှောက်မှုတွေမတိုင်ခင်မှာလည်းအကိုတို့အခုလိုမျိုး online event တွေဒီ covid တွေတုန်းကဆိုလို့ရှိရင်လည်းအကိုတို့က physical event တွေလုပ်လို့မရတော့ online event တွေအကိုတို့တောက်လျှောက်တစ်လကို2ကြိမ်3ကြိမ်လောက်အမြဲတမ်းလုပ်ပေးတယ်ပေါ့နော်အဓိကအကိုတို့ Study About Information Center အနေနဲ့ကဒီ online event တွေလုပ်ပေးရတယ်အခုလိုမျိုး physical event တွေ online event တွေ seminar တွေ education fair တွေအကိုတို့အများနဲ့လုပ်ပေးနေရခြင်းရတယ်overseas အကြောင်းတွေရဲ့ update တွေကိုအကိုတို့မြန်မာအကြောင်းသူအကြောင်းသားတွေအနေနဲ့အများနဲ့ keep in touch ဖြစ်နေအောင်လို့အကိုတို့လုပ်ပေးခြင်းပေါ့နော်ဆိုတော့နည်းနည်းလောက်အကိုတို့လမ်းသွားတာနဲ့ဟသွားတာနဲ့ education ရဲ့ဒီ information က update ကအကိုတို့ဟသွားပြီဆိုတာနဲ့ကိုယ်ကကြံနေခဲ့မှာဆိုတော့အကိုတို့မြန်မာနိုင်ငံအကြောင်းသူအကြောင်းသားတွေအတွက်အများနဲ့ update ဖြစ်နေအောင်လို့အကိုတို့ဒီလိုမျိုးရည်ရွယ်ချက်နဲ့လည်းဒါ online event တွေအများနဲ့လုပ်ပေးနေတာပေါ့နော်အခုတစ်ခေါက်ဆိုလို့ရှိရင်လည်းဒါလုံးဝ training international မှာရောအားလုံးဒီ industry မှာရော demand ဖြစ်နေတဲ့ data analyst business analyst ကိုအကိုတို့လုပ်ထားပေးတာပေါ့နော်ဟုတ်ပြီအဲ့ဆိုအကိုတို့ဒါဒီနေ့မှာတော့ James Cook University Singapore campus နဲ့ပေါ့နော်အကိုတို့ကဒါအတူတူပူးပေါင်းပြီးတော့ကြာတော့မှဒီလိုမျိုး online event ကိုလုပ်တယ်ဆိုတော့ Singapore တခုတည်းပဲအကိုတို့အကြောင်းတွေရှောက်ပေးတာလားဆိုတော့လည်းမဟုတ်ဘူးအကိုတို့အနေနဲ့ UK US Canada Australia New Zealand ပေါ့နော် Switzerland Singapore Thailand Japan စတဲ့နိုင်ငံတွေအများကြီးပဲဒီအကြောင်းတွေအများကြီးတက္ကသိုလ်တွေအများကြီးအကိုတို့နဲ့ link လုပ်ထားရှိတယ်ဆိုတော့အကိုတို့ဒါဒီနေ့ပွဲကို join ထားတဲ့ညီလေးညီမလေးတွေနဲ့ရောကိုယ့်ရဲ့တငယ်ချင်းတွေကိုပဲဖြစ်ဖြစ်အကြောင်းတွေရှောက်ချင်တာပြီးတော့လည်းကိုယ့်အနေနဲ့ကိုယ့်ရဲ့ education background လိုက်ဘယ်လိုမျိုး major တွေရှောက်တင်လဲဘယ်နိုင်ငံကိုသွားတင်လဲဆိုတဲ့အချက်တွေတိုင်ပင်ဖို့အတွက်ဆိုလို့ရှိရင်အကိုတို့ Study About Information Center ကနေအားလုံးကို welcome ပဲပေါ့နော်အကိုတို့အသေးချာအသေးသေးကိုကူညီပေးသွားမယ်ဆိုတော့အကိုတို့ဒါဒီနေ့ကတော့ဒါစင်ကာပူရဲ့ဟာကိုအကို focus လေးလုပ်ပြီးတော့မှပြောပြပေးသွားမယ်ဆိုတော့စင်ကာပူဘာကြောင့်အကိုတို့ရွေးကြရလဲအကိုတို့ဒီကျောင်းသားမိဘတွေရောဒီဘယ်လိုပြောမလဲကျောင်းသားတွေကိုယ်တိုင်ကပဲ
အကိုတို့နဲ့အကြောင်းကိစ္စတွေပြောတဲ့အခါကြလို့ရှိရင်မေးကြတဲ့မေးခွန်းတွေရှိတယ်ဟိုစင်ဘောကိုရွေးတယ်ဒါပေမဲ့တခြားUK တို့လိုမျိုး like US တို့လိုကနေဒါတို့လိုမျိုးနိုင်ငံတွေနဲ့ရှင်ပြီးတော့ကြတော့မှရွေးကြတယ်ဘာလို့ဆိုတော့တချို့ကြတော့လဲစင်ဘောကိုစင်ဘောမှာကြတော့ဟို living cost တွေများတယ်လို့သိထားတယ်စင်ဘောမှာကြတော့ education ရဟိုဘယ်လိုမျိုးတွေရှိတယ်တခြားနိုင်ငံတွေနဲ့ရှင်တယ်ဆိုလို့ရှိရင်ဘယ်လိုမျိုးရှိတယ်အကိုတို့အများကြီးပဲကိုတို့ကြားရတယ်ဆိုတော့ဘာကြောင့်အကိုတို့အနေနဲ့စင်ဘောရွေးတာလဲဆိုတော့အဓိကအကြောင်းသူကြောင့်သားတွေဒီကို့မှာဟိုအကိုတို့ target ထားတဲ့ limitation တွေရှိတယ်ပြောချင်တာဟိုဘယ်လောက်ထိအကိုတို့သွားခြင်းလဲဘယ်လောက် duration တောင်းတက်ခြင်းလဲဒါတွေအများကြီးပေါ့နော်အကိုနောက် presentation slide တွေမှာလည်းအကို mention လုပ်ပြီးသွားမယ်ဆိုတော့အကိုအခုဆက်ပြီးတော့ပြောသွားမယ့်အချောင်းလေးတွေမှာဆိုလို့ရှိရင်စင်ကိုဘာကြောင့်အကိုတို့ရဲ့ဒါ study destination နိုင်ငံအနေနဲ့အကိုတို့ရွေးကြလဲပေါ့နော်ပြီးတော့ရင်စင်ကာပူမှာအကိုတို့ဒါ partner university partner အနေနဲ့ဘယ်လိုမျိုးတွေသွားကြတယ်ဒါ James Cook ဆိုလို့ရှိရင်သူရဲ့ main campus ကအကိုတို့ဒီ Australia မှာလည်းရှိတယ်စင်ကာပူမှာလည်း campus အနေနဲ့လာပြီးတော့ဖွင့်ထားတဲ့ university အနေနဲ့ brand လာပြီးပေါ့ဒီလိုမျိုးတွေအကိုတို့ဘယ်လိုမျိုးရှိလဲပြီးတော့ရင်ဒီမှာတော့အကိုက10တန်းညီလေးညီမလေးတို့အကိုတို့ပြောထားတာတကယ်တမ်းတော့ education background ကအကိုတို့မှာညီလေးညီမလေးအကြောင်းကြောင့်သားတွေမှာအများကြီးပဲရှိတယ်10တန်းအောင်ထားရလည်းရှိတယ်တက္ကသိုလ်ပြီးထားရလည်းရှိတယ်တက္ကသိုလ်လက်ရှိအနေထားနဲ့ရပ်ထားကြတာဆက်တက်နေတာအားသာအပြင် private university တွေမှာတက်နေတာတချို့ဆိုရင်ကိုရန်ပြီးထားပြီးတော့ GED တက်ထားတာမှာ international school က year 12 year 11 year 10အများကြီးပဲရှိရဆိုတော့အကိုတို့ကကိုယ့်ရဲ့ education background မှာမူတည်ပြီးတော့ငါကဘယ် program တွေစပြီးသွားလို့ရမလဲဆိုတော့အကိုတို့ကအရင်ဆုံးစပြီးလေ့လာဖို့လိုအပ်တယ်ကိုသွားခြင်းတဲ့နိုင်ငံနဲ့ကိုသွားခြင်းတဲ့ကိုတက်ခြင်းတဲ့ major ပေါ်မူတည်ပြီးတော့ပေါ့နော်အဲ့ဒါတွေတော့ကတော့အကိုတို့ဒီဘက်မှာကြောက်လျှောက်ပြီးတဲ့ procedure တွေရောအားလုံးအကိုတို့ဒီ consultation ပိုင်းနေရာစအကိုတို့အားလုံးကိုကူညီပေးရပေါ့နော်ဟုတ်ပြီဆိုတော့ဒါအာဆီယံနိုင်ငံတွေထဲမှာရောပြီးတော့ Asia နိုင်ငံတွေထဲမှာစင်ကာပူကိုတို့ဘာလို့ရွေးကြတာလဲပေါ့နော်ဟုတ်ပြီပထမဆုံးတစ်ချက်အကိုတို့မှာအချက်3ချက်ရှိရယ်ဒါ overseas မှာကျောင်းသွားတက်မယ်လို့အကိုတို့စဉ်းစားပြီဆိုလို့ရှိရင်ပထမဆုံးတော့အကိုတို့ဒီ financial ပဲ financially ရအကိုတို့မှာဟိုဘလောက်ကိုအနေနဲ့ဒါ financial ရ invest လုပ်မယ်ပေါ့ကိုရဲ့ education အတွက်ဒါ invest လုပ်တာဖြစ်တာကြောင့်မလို့ဘလောက် invest လုပ်မယ်ပြီးတော့လို့ရှိရင်အချိန်ဘွဲရဖို့အတွက်အချိန်ဘလောက်ပေးချင်လဲဥမာ10တန်းကို2018 2019လောက်ကပြီးထားပြီးတော့ covid နဲ့ other condition တွေကြောင့်မလို့ကိုတို့ရပ်ထားလိုက်ပြီးတော့အခု2023သို့မဟုတ်24ကြာတော့မှပြန်စမဲ့ကျောင်းသူကျောင်းသားကနောက်ထပ်ကျောင်း9နှစ်လောက်တက်ပါဆိုလို့ရှိရင်တက်ချင်မှတက်တော့မှာပြောချင်တာကအချိန်အားဖြင့်2နှစ်ကျော်လောက်နဲ့ဘွဲရခြင်းနဲ့ပြီးရင် career ရဲ့မြန်မြန်သွားခြင်းဒါမှမဟုတ်3နှစ်လောက်အကိုတို့ဘွဲယူပြီးသွားလို့ရှိရင် career ကိုကိုယ့်ရဲ့ career ကိုစခြင်းဒီလိုမျိုးတွေရှိတော့အကိုတို့ဒီစင်ကာပူမှာအဲ့လိုမျိုး opportunity ဒီစင်ကာပူဒီအကောင်းဆုံးပဲဆိုတော့အချိန်အားဖြင့်လည်းအကိုတို့ဒီစင်ကာပူရွေးကြတယ်နောက်တစ်ခု university partner တွေဆိုတော့ UK မှာဆိုလို့ရှိရင်အကိုတို့ဒီ UK ရဲ့ university join လို့ရတယ် Australia ဆိုရင် Australia university ကိုတို့ရွေးလို့ရတယ် US မှာဆို US ရဲ့ university ရွေးလို့ရတယ်စင်ကာပူမှာအားလုံးရွေးလို့ရတယ်ဆိုတော့စင်ကာပူမှာအကိုတို့ဒီ entry requirement အရာရောအကိုတို့ဒီအများကြီးအဆင်ပြေတယ်ဆိုတော့ကျောင်းနေအနေနဲ့ကလည်း US ရဲ့ဘွဲ degree ယူခြင်းလားစင်ကာပူမှာ UK ရဲ့ဘွဲ degree ယူခြင်းလား Australia ဘွဲ degree ယူခြင်းလားအကိုတို့ယူခြင်းတဲ့နိုင်ငံရဲ့ကျောင်းရဲ့ဘွဲ degree ကိုစင်ကာပူမှာပဲအားလုံး complete ဖြစ်အောင်ကိုယူလို့ရတယ် bachelor degree ကိုပေါ့နော်ဒါမှမဟုတ်ရင် master degree အကိုအများကြီးပဲရှိတယ် okay နောက်တစ်ခုအကိုတို့အနေနဲ့စင်ကာပူဒီဒါ safety အဖြစ်ဆုံးနိုင်ငံထဲမှာဒါကမ္ဘာပေါ်မှာရှိတဲ့နိုင်ငံတွေအားလုံးနဲ့ safety အဖြစ်ဆုံးနိုင်ငံတွေတဲ့တစ်ခုအပါအဝင်ဆိုတော့ဒါအကြောင်းကြောင့်သားတွေအားလုံးသိထားပြီးသားဖြစ်မယ်လို့အကိုထင်တယ်အဲ့ဒါအပြင် culture difference other like UK တို့ဆိုတာဟိုသိပြီးတော့မသိတာလေဥပမာ like Canada တို့လိုမျိုး US တို့လိုမျိုးဆိုလို့ရှိရင် culture difference အရန်ဖြစ်တယ်အကိုတို့ဒီဘက်ကမြန်မာကျောင်းသူကျောင်းသားတွေနဲ့ culture difference ဖြစ်တဲ့နေရာမှာအကိုတို့ဒီကိုယ့်ရဲ့ environment စာသင်ကြားရတဲ့ environment ရောကိုယ့်ရဲ့ living environment ကရောအများကြီး changes ဖြစ်သွားတယ်အဲ့ပုံမှာကိုက adaptation ဖြစ်အောင်ပြန်လိုက်ပြီးတော့ကြာတော့မှလုပ်နေရတယ်နောက်တစ်ခုကကိုယ့်ရဲ့ကျောင်းစာလည်းရှိသေးတယ်အကိုတို့ကကျောင်းသားတက်တာဖြစ်တဲ့အတွက်ကျောင်းစာအပြင် other အပိုင်းတွေမှာရောအကိုတို့ဒီအများကြီး adaptation ရအောင်ပြန်ပြီးပြောင်းလဲနေတာကိုယ်တိုင် changes တွေတော်တော်ကြီးလိုက်လုပ်နေရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွေနောက်တစ်ခုမိဘတွေအနေနဲ့ကလည်းအဝေးဆိုရင်သိပြီးစိတ်မချကြတာတွေရှိတယ်ဆိုလို့ရှိရင်အကိုတို့ကစင်ကာပူမှာတချို့ဆိုလို့ရှိရင်တစ်နှစ်ခွဲလောက်အချိန် stepping stone လိုမျိုးပေါ့နော်အရင်တက်ပြီးတော့ကြတော့မှ other country ကို transfer ဆက်လုပ်သွားကြတာတွေရှိတယ်ဒီနေ့ဒါ James Cook မှာဆိုလို့ရှိရင်အဲ့လိုမျိုး transfer program transfer ဒီ inter campus change လုပ်လို့ရတဲ့ program တွေလည်းဒါပြီးသွားရင်ညီလေးတို့နားထောင်ရလိမ့်မယ်ပေါ့နော်ဆိုတော့ဒါကကြတော့အကိုတို့ဒီစင်ကာပူမှာရွေးတဲ့ဒါအချက်ပေါ့နော်ပထမဆုံးအချက်တွေတည်းတစ်ခုပေါ့နောက်တစ်ခုအကိုတို့အနေနဲ့စင်ကာပူရဲ့ teaching style ကကြတော့အားလုံး international ရသွားထားတယ်တချို့ကမေးတယ်စင်ကာပူမှာကျောင်းတက်လို့ရှိရင်စင်ကာပူကပေးတဲ့ဘွဲကိုရတာလားပေါ့ no စင်ကာပူမှာကျောင်းတက်တယ်ဆိုလို့ရှိရင်အကိုခုနရှေ့မှာပြောခဲ့တဲ့လိုမျိုးပဲ UK US Australia ဒါ Switzerland ပေါ့နော် New Zealand
အခုတို့နိုင်ငံတွေအားလုံးကတက္ကသိုလ်ကြီးတွေရဲ့ဘွဲဒီဂရီကိုစင်ကာပူမှာပဲအားလုံးယူလို့ရတာဖြစ်တဲ့အတွက်စင်ကာပူကပေးတဲ့ဘွဲကိုမဟုတ်ဘူး international ကနေအတိအမှတ်ပြုထားတဲ့ဘွဲဒီဂရီကိုကိုတို့ကစင်ကာပူမှာပဲအချိန်တိုအတွင်းငွေကုန်ကြေးကျသက်သာသွားတယ်ကိုတို့ကယူလို့ရတယ်ဒါကြောင့်လည်းကိုတို့ကစင်ကာပူရွေးကြတယ်နောက်တစ်ခုစိတ်ပူဆုံးတစ်ခုပေါ့နော်မေးကြတဲ့အထက်မှာစင်ကာပူမှာကျောင်းပြီးသွားပြီဆိုလို့ရှိရင်ရောအကိုတို့အနေနဲ့ကဒီတခြားbachelor degree စင်ကာပူမှာပြီးသွားလို့ master တို့လိုမျိုးတခြားနိုင်ငံတွေမှာသွားတက်လို့ရတာဆိုတော့အကိုတို့ဖြေပေးလို့ရသည်သွားတက်လို့ရတယ်ဘာလို့သွားတက်လို့ရလို့ပြောလဲဆိုတော့ပြီးတဲ့ဘွဲတွေဒီ UK တို့ Australia တော့ဒါ international အားလုံးအသိမှတ်ပြုထားတဲ့ဘွဲ degree ကိုတို့ကရတာဖြစ်တယ်တခုလေးရှိတာ master ကိုသွားတက်ဖို့အတွက်အကိုတို့ရဲ့ bachelor နောက်ဆုံး final year like B honors ပဲဖြစ်စေ BSc honors B honors ပဲဖြစ်စေအကိုတို့ရဲ့ GPA တွေဒီကောင်းနေဖို့လိုအပ်တယ်ဒါမှ master ရဲ့ program ကိုတို့ဒီ directly join ဖို့အတွက်အကိုတို့က ready ဖြစ်နေမှာပေါ့နော်အဲ့တစ်ချက်လေးတော့ကိုတို့ကပြောချင်တာနောက်တစ်ခုကိုယ့်ရဲ့ the same major တော့ဖြစ်ရမယ်ပေါ့နော်ဥပမာကိုက BA ကိုထားပါတော့ like business နဲ့ပြီးထားတယ်ဒါပေမဲ့ကို master သွားတက်ချင်တာက commuting လိုမျိုးဖြစ်နေရဆိုလို့ရှင်တော့တိတ်အဆင်မပြေဘူးပေါ့နော်ဒီလိုမျိုးတော့ရှိတယ်ဆိုတော့ကိုကလည်း bachelor ကိုလည်းဒါ business marketing like business and banking and finance လို့နဲ့ပြီးထားပြီးတော့ master ကိုလည်း finance related banking related ဒီလိုမျိုးတွေနဲ့သွားချင်တာမျိုးဆိုလို့ရှိရင်အဆင်ပြေတယ်ဒါဒီစင်ကာပူမှာဘွဲရထားပြီးပြီဆိုလို့ရှင်ဆက်သွားလို့ရတဲ့လမ်းကြောင်းကိုပြောပြတာပေါ့နော် okay အဲ့ဆိုရင်ကိုနောက်တစ်ခုလေးကိုဆက်ပြီးတော့ကြတော့မှသွားပေးမယ်ဒါတော့အကို summary လေးပေါ့နော်အကိုတစ်ချက်လေးရေးထားတာဆိုတော့စင်ကာပူဘာလို့ရွေးချယ်တာလဲဆိုတာ ਨੇ စင်ကာပူမှာအကိုတို့ပညာရေးသွားလို့ရတဲ့လမ်းကြောင်းတွေပေါ့နော်အကိုတို့ရှိမယ်ဟုတ်ပြီဆိုတော့အကိုတို့အနေနဲ့ဘာသာရပ်တွေကတော့စင်ကာပူမှာအများကြီးပဲရှိတယ် business သွားခြင်းလား economics လား commerce လား finance related လားတကယ်လို့မှကိုအနေနဲ့ business မဟုတ်ဘူး commuting တို့လို IT တို့လိုမျိုး like engineering တို့လိုမျိုးtourism တို့လိုမျိုးသွားခြင်းနဲ့နောက်ဆုံးတစ်ခုမှာ biotechnology တို့ biomedical တို့ environmental science တို့ဒီလိုမျိုးဟာတွေသွားခြင်းနဲ့ဆိုလို့ရှိရင်လည်းအကိုတို့ဒီစင်ကာပူမှာအားလုံး bachelor degree ပြီးအောင်အကိုတို့သွားလို့ရတယ်ဆိုတော့အကိုတို့မြန်မာနိုင်ငံကနေ10တန်းပြီးထားတယ် IGCSE ပြီးထားတယ် GED ပြီးထားတယ်ပြီးတော့လို့ရှိရင် like international school year 10 11 year 12ပြီးထားကြတယ်ပေါ့နော်ပြီးတော့ university ရဲ့အကိုတို့ first year စတက်တာပဲဖြစ်ဖြစ် first year ပြီးထားကြတာပဲဖြစ်ဖြစ်အကိုတို့အနေနဲ့ကစင်ကာပူမှာဘယ်လိုမျိုးစလို့ရလဲဆိုတော့ကိုရွေးတဲ့ major နဲ့ကိုတက်တဲ့ကျောင်းပေါ်မူတည်ပြီးတော့မှ foundation ကနေစရတာရှိတယ်ဒါမှမဟုတ်ရင် diploma နဲ့စရတာရှိတယ်ဆိုတော့ diploma ကကြတော့အကိုတို့ကဘယ်လိုမျိုးလဲဆိုတော့ diploma ဒီအကိုတို့တော့ diploma အနေနဲ့ခေါ်တယ်တကယ်တော့သူတို့ရဲ့ diploma ဒီ university ရဲ့ first year နဲ့ညီမျှတဲ့ diploma ဖြစ်တာကြောင့်မလို့ diploma ပြီးသွားတဲ့အချိန်မှာအကိုတို့က bachelor ဆက်တက်တဲ့အခါကြလို့ရှိရင်16လဒါမှမဟုတ်18လပြီးတော့2နှစ်ဒီလိုမျိုးပဲကိုယ်ကဆက်တက်ပြီးတော့ bachelor degree ယူလို့ရတယ်ဒါဒီအကိုတို့ဒီဘက်မှာဒါ minimum entry requirement level ရှိထားတဲ့ညီလေးညီမလေးပေါ့နော်နောက်တစ်ဆင့်မှာ GCE A level တို့ပြီးထားမယ် university ရဲ့ like second year တို့လိုမျိုးပြီးထားကြမယ်ဒီလိုမျိုး education background ရှိထားတယ်ဆိုလို့ရှိရင်တော့အကိုတို့ဒီတကယ်လို့ကိုက university ရဲ့ first year ကနေတန်းဝင်ကျွန်းနေရတယ်ဒါမှမဟုတ်လို့ရှိရင်ခုန diploma ပေါ့နော် diploma နဲ့ကိုတို့တန်းသွားလို့လည်းရတယ်ဒါကကြတော့နောက်တစ်မျိုးတကယ်လို့အခုတို့လက်ရှိဒီနေ့ online event မှာလည်း join ထားတဲ့အကြောင်းသားတွေအများစုဒီ HND တွေပြီးထားကြတဲ့ညီလေးညီမလေးတွေလည်းတော်တော်များတယ်လက်ရှိ HND တက်နေကြရှိတယ် NCC AVE တက်နေကြတာရှိတယ်နောက်တစ်ခုအကိုတို့ဒီဘက်မှာ IGCSE ပြီးထားကြတဲ့ညီလေးညီမလေးတွေတော်တော်များတယ် currently university မပြီးသေးတဲ့ညီလေးညီမလေးတော်တော်များတယ်နောက်တစ်ခု post graduate တွေများတယ်ပေါ့နော်အားလုံးများနေရပေါ့ဟုတ်ပြီဆိုတော့အကိုတို့အနေနဲ့ကဒီဘက်မှာ bachelor degree မပြီးသေးဘူးဆိုလို့ရှိရင်အကိုတို့ဒီစင်ကာပူမှာ undergrad ကနေကိုတို့သွားလို့ရတယ်ကိုယ့်ရဲ့ education background မှာမူတည်ပြီးတော့မှတကယ်လို့အခုခုနပြောတဲ့ဇာတ်ကားလေးဆက်ရရင် HND တို့လိုမျိုးပြီးထားတယ် level 5 NCC level 5ပြီးထားတယ်ဆိုရင်တော့အကိုတို့ဒီဒါ diploma တို့ကိုအားလုံး skip လုပ်ပြီးတော့ကြတော့မှ bachelor degree ရဲ့16လတော့18လတော့2နှစ်တို့ရဲ့ direct entry ကိုကိုတို့သွား join လို့ရတယ်ကျောင်းပေါ်မှာမူတည်ပြီးတော့မှအကိုတို့ဒီနောက်တစ်ခု English requirement အကိုတို့လိုအပ်လာတယ်ဆိုတော့ English requirement တော့စိတ်ပူကြတဲ့ကျောင်းသားတွေအတွက်စင်ကာပူမှာကျောင်းလျှောက်ဖို့ဆိုရင်တော့အများကြီးတော့စိတ်မပူစေချင်ဘူးအထူးသဖြင့်10တန်းပြီးထားတဲ့ညီလေးညီမလေးတွေ IGCSE ပြီးထားတဲ့ညီလေးညီမလေးပေါ့ IGCSE ကျောင်းသူကျောင်းသားတွေဆိုလို့ရှိရင်တော့ IGCSE ရဲ့ ESN လား EFN လားပေါ်မှာမူတည်ပြီးတော့မှအကိုတို့ဒီအဲ့ဒါတွေနဲ့သွားလို့ရတယ်တကယ်လို့ကိုယ့်အနေနဲ့ကအဲ့ဒါတွေမပြည့်မိခဲ့ဘူးဆိုလို့ရှိရင်တော့ကျောင်းနေရစစ်ပေးတဲ့ test ဖြေမလားအခုဆိုရင်အလွယ်ဆုံးပဲ Duolingo English test ဖြေခြင်းလားနောက်ဆုံး IELTS ဖြေခြင်းလားအကိုတို့အဲ့ဒါတွေနဲ့သွားလို့ရတယ်ဆိုတော့ bachelor degree ကို direct လျှောက်ချင်တဲ့ညီလေးညီမလေးတွေကကြတော့အကိုတို့ဘာတွေလိုအပ်သွားနိုင်လဲဆိုတော့ IELTS တို့ TOEFL တို့လိုအပ်နိုင်တယ်အကိုရှိမှပြောခဲ့သလိုကိုကဘယ် major လျှောက်ချင်လဲနဲ့ဘယ် university ဘယ်ကျောင်းကိုလျှောက်ချင်လဲဆိုတဲ့ပုံမှာတော့မူတည်တယ်ပေါ့နော်ဒါက directly bachelor ကိုသွားချင်တဲ့ညီလေးညီမလေးပြောတာနောက်တစ်ခု bachelor ပြီးထားတဲ့ညီလေးညီမလေးတွေကြတော့ master ကိုသွားမလားဒါမှမဟုတ် master ထိမသွားချင်ဘူးfinancially အရာရော duration အရာရောခက်တူတူပဲ
ဝင်ကုန်ကြေးကြတတ်နဲ့တွားခြင်းနဲ့ဆိုရင် post graduate diploma လို့ဟာမျိုးတွေဘွဲလွန်ပေါ့နော်အကိုတို့ဒီမြန်မာနိုင်ငံမှာဆိုဘွဲလွန် diploma လိုမျိုးတွေယူလို့ရတယ်ဆိုတော့ဒီလမ်းကြောင်းတွေအားလုံးအတွက်အကိုတို့ Study One Information Center ကအားလုံးကိုကူညီပေးတယ်ဆိုတော့အကိုတို့ဒီ session ပြီးသွားတဲ့နောက်ကျောင်းနဲ့ပတ်သက်တာတွေအသေးသေးသိချင်တာရှိရင်အကိုတို့ကိုဒါ give in touch ပြန်လို့အကိုတို့လည်း manage ကြရင်အားလုံးကိုပြန်ပြီး give in touch ပြန်လုပ်မယ်ဆိုတော့အကိုတို့ contact ပြန်လုပ်ပြီးတော့ကြာတော့မှကျောင်းနဲ့ပတ်သက်တာတွေအသေးသေးအကိုတို့ mention လုပ်ပြီးသွားမယ်ဆိုတော့အကိုတို့နောက်တစ်ခုလေးဆက်သွားပြီးချင်တာကဘာသာရပ်တွေကတော့ကိုရှိမှပြောခဲ့တယ်လို့ပဲအများကြီးပဲရှိတယ် undergrad အောက်မှာတော့ပို့ပြီးတော့ scope ပိုများတယ်ရွေးချယ်လို့ရတဲ့ဘာသာရပ်တွေပိုများတယ် post graduate တွေရောက်သွားတယ်ဆိုလို့ရှိရင်တော့ဒီ master လို့ post graduate diploma တို့ကကြတော့သူတို့က management အနေနဲ့ပြန်သွားကြတာများတော့တချို့ major တွေကြာရင်သူတို့ပေါင်းလိုက်ကြရတယ်ရှိတယ်ဥပမာအကိုတို့ဒီ engineering မဲ့ဆိုပါတော့ undergraduate မှာ mechanical electrical like chemical engineering something mechatronic တို့ AI တို့ရှိတယ်ဆိုပါစို့တို့ပေမဲ့ post graduate တို့ master တို့ရောက်သွားတဲ့အခါကြလို့ရှိရင်သူတို့ဒီပေါင်းလိုက်ပြီးတော့မှ engineering management တို့ engineering business management တို့ဒီလိုမျိုးတွေပြန်ပေါင်းလိုက်တာများတယ်ဆိုတော့ကိုသွားခြင်းတဲ့ major ပုံမှာမူတည်ပြီးတော့မှအားလုံး discuss ပြန်လုပ်လို့ရတယ်ဒါတော့အကိုတို့ရဲ့ alumni တွေအများစုဒါဒီ university ရနေပြီးတော့ကြာမှာ graduate ဖြစ်ထားတယ်ပေါ့နော်ဆိုတော့ဒါတော့အကိုတို့ Singapore မှာအကိုတို့နဲ့ link လုပ်ထားတယ်ဒါ partner တွေ James Cook University ပါတယ်ပေါ့နော်ဆိုတော့အကိုတို့ဆက်ပြီးတော့သွားလိုက်မယ်အခုဒါလေးတွေ skip လုပ်လိုက်မယ်ဒါတော့အကိုတို့ရဲ့လက်ရှိ currently ကျောင်းတက်နေတဲ့ညီလေးညီမလေးတွေရဲ့စကားသံပေါ့နော်ဒါအကိုတို့ရဲ့ Facebook page မှာလည်း review တွေမှာလည်းအားလုံးဝင်ပြီးတော့ကြာတော့မှဖတ်လို့ရတယ် okay ဒါတော့အကိုရဲ့ the last slide ပေါ့နော်ဆိုတော့အကိုတို့ Study Block Information Center ရဲ့ဒါဒီမှာဆိုလို့ရှိရင်တော့ဒါအကိုတို့ရဲ့ contact ပေါ့နော်အကိုတို့ social media တွေအားလုံးအကိုတို့ update လုပ်ထားတယ် Facebook ဆိုလို့ရှိရင်တော့အကိုတို့ဒီ update အဖြစ်ဆုံးပေါ့တကယ်လို့အကြောင်းကြောင်သားတဲ့အနေနဲ့ကကိုအနေနဲ့ဖုန်းနံပါတ်အကိုတို့ရဲ့ဒီ3995195338တို့4200 9လုံး9ဆက်ပြီးတော့မေးတာပဲဖြစ်ဖြစ်အကိုတို့ရဲ့ email address ကို email ပို့ပြီးတော့မေးတာပဲဖြစ်ဖြစ်အားလုံးအကိုတို့ဒီ response မြန်မြန်နဲ့အကိုတို့ပြန်ပြီးတော့ကြာတော့မှ communicate လုပ်ပေးတယ်နောက်တစ်ခုကအကိုတို့ရဲ့ဒါ Study Block Education Facebook page ကတော့အမြဲတမ်း up to date scholarship အကြောင်းအရာတွေအမြဲတမ်းအကိုတို့ဒီဘက်မှာ update တင်ပေးတယ်ပေါ့နော်ဆိုတော့တကယ်လို့မှ Instagram သုံးနေဆိုလဲ Study Block essay ကိုရှိတယ် YouTube မှာဆိုရင်တော့ video တွေနားထောင်ခြင်းနဲ့ကျောင်းတွေရဲ့ကိုယ့်ရဲ့ education background နဲ့ရွေးချယ်လို့ရတဲ့ကျောင်းတွေရဲ့ကျောင်းသားရဲ့စကားသံတွေဒီလိုမျိုး online event တွေရဲ့မှာ presentation sharing တွေနားထောင်နေတာဆိုတော့အကိုတို့ရဲ့ YouTube Study Block Information Center မှာတွားပြီးတော့ကြာတော့မှနားထောင်လို့ရတယ်ဆိုတော့ဒီနေ့အကိုတို့ event ကို join ထားတဲ့ညီလေးညီမလေးတွေအားလုံးပဲကျောင်းနဲ့ပတ်သက်ပြီးတော့မှတိုင်ပင်ချင်တာကိုအနေနဲ့2024မှာသွားဖို့စဉ်းစားထားတာဒါမှမဟုတ်ဒီ2023ရဲ့ November December intake တွေမှာသွားဖို့စဉ်းစားထားရဆိုရင်လည်းအကိုတို့ Study Block မြန်မြန်လေး contact လုပ်ပြီးတော့ကျောင်းလျှောက်တဲ့ procedure တွေအကိုတို့နဲ့စဖို့အတွက်ကိုဒီနေ့ကနေပြီးတော့မှ warmly welcome လုပ်ပါတယ်ဆိုတော့အကိုရဲ့ဒီနေ့ online အကိုရဲ့ဒီနေ့ presentation session တော့အကိုဒီမှာရပ်ပြီးတော့ဒါ James Cook University ရဲ့ country manager မတူကိုအကိုဖိတ်ခေါ်အပ်ပါတယ်ဟုတ်မတူဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့မောင်လေးညီမလေးတိတ်အများကြီးလည်းမပြောတော့ပါဘူးပြောရရင်များဟိုမှတ်မိမှာဆိုလို့เนาะမိနစ်20လောက်ပြီးနောက်ထပ်ယူပါမယ်အမဆိုတော့ဒီမှာ slide လေးတော့တခါကြာရင်เนาะနည်းကြော်ချသွားမှာပေါ့เนาะ okay အဲ့တော့အမနာမည်တော့မတူပါโอเคเนาะအားလုံးလည်းသိကြမယ်တချို့လည်းမသိကြသေးဘူးပေါ့เนาะအဲ့တော့အမနာမည်ကတော့မတူသူ James Cook University ရဲ့မြန်မာနိုင်ငံ country manager ဖြစ်ပါတယ်โอเคအဲ့တော့အမအခုဒီနေ့ session မှာတော့အမဒီ James Cook University မှာတချို့ခါကြလို့ရှိရင်ကျောင်းသားလေးတွေကတချို့ confuse ဖြစ်နေရတဲ့ရှိAustralia နဲ့ချိန်ထားတာလားလို့เนี่ยအဲ့လိုမျိုးပေါ့နော် Australia နဲ့ချိန်ထားတဲ့ကျောင်းလို့ပဲသူကထင်ကြရပေါ့နော်အဲ့တော့တကယ်တမ်းက James Cook University ကပါလဲပေါ့နော်ဒါလေးအမရှင်းပြပေးမယ်အဲ့တော့ James Cook University ကကြတော့အမတို့ကဒီ Australia အစိုးရ University ဖြစ်တယ်ပေါ့နော်အဲ့တော့စင်ကာပူမှာဆိုလို့ရှိရင်မောင်လေးညီမလေးတို့ကျောင်းတွေကဟုတ်ပြီအစိုးရ University ရှာမယ်ဟိဆိုလို့ရှိရင်အမတို့စင်ကာပူနိုင်ငံရဲ့ National University ရှိမယ်နော်ပြီးတော့ဆိုလို့ရှိရင်ဘာဖြစ်လဲအမတို့အစိုးရ University ထပ်ရှာမယ်ဆိုရင် James Cook University တခုပဲရှိရတယ်အဲ့တော့ကျန်တဲ့ကျောင်းတွေရောအမရေးဆိုကျန်တဲ့ကျောင်းတွေကသူက private ကျောင်းတွေဖြစ်သွားပြီ Academy တို့ Institute တို့ College တို့ပဲရှိရတယ် University State မရှိတော့ဘူးเนาะအဲ့တော့ဒါလေးကိုကိုယ်ပြပြသိဖို့လိုတယ်နောက်တစ်ခုကကျတော့အမတို့ဒီ James Cook University ကဆိုလို့ချင်း World Ranking နဲ့ကြည့်မယ်ဆိုရင်ဒါ top 2% University ဖြစ်တယ်အဲ့ဒီပြင်ကိုအမတို့ကျောင်းဒီအောက်မှာပြထားတဲ့ 5 star စုတွေအများကြီးရထားတဲ့ကျောင်းဖြစ်တယ်အဲ့တော့5 star မှာ full time employment တို့ graduate study salary တို့မှာရထားတာเนาะအဲ့တော့ဒါတွေကအမတို့ကျောင်းမှာရှိရဲ့ undergrad ပေါ့เนาะဖြစ်ဖြစ် postgrad ဖြစ်ဖြစ်ကျောင်းသားတွေဒီ graduation ခိုင်းထားပြီးလို့ within 6 months တွင်မှာအလုပ်ရတဲ့ rate ဒီ
high ဖြစ်တဲ့အတွက်ဒီစုကိုရတာဖြစ်တယ်အဲ့ဒီပြင်ကိုအမားတို့ကျောင်းရဲ့ဟုတ်ပြီနော်ဒီ Australia မှာရှိနေတဲ့ marine and freshwater biology တို့ biodiversity conservation တို့ဆိုရင်တကမ္ဘာလုံးမှာဆို top number 1 top number 2ဖြစ်ပါတယ်အဲ့ဒီပြင်အမားတို့ဒီ top number 5 UN sustainable development goal မှာဆိုလို့ရှိရင် top number 5ရထားတယ်အဲ့ပြင်ထူးခြားတာတွေတခုရှိတယ်အဲ့ဒါဘာလဲဆိုတော့အမားတို့က innovative research university in Australia University ခုနှစ်ခုထဲမှာတစ်ခုအပါဝင်ဖြစ်တယ်အဲ့တော့ဒါဒီကျောင်းကြီးဒီ research university ဖြစ်တယ်အဲ့ဒါကြောင့်မို့လို့ကိုယူမဲ့ဘာသာရပ်ဒီ research နဲ့ related ဖြစ်တဲ့ဖြစ်ရင်တော့မှကိုတင်တဲ့ lectures တွေပေါ့နော် lectures တွေဒီ research ethics ဖြစ်ကြတယ်အမတို့ကျောင်းမှာဟုတ်ပြီတော့ပြီးလို့ရှိရင်အမတို့ကျောင်းမှာ master level ဆရာမရှိဘူးအားလုံးဒီ associate professor တွေ doctor တွေတင်တဲ့ research ethics ဖြစ်တဲ့ lecture တွေနဲ့ကိုတင်ခွင့်ရတယ်ဟုတ်ပြီနော်အဲ့တော့ဒီကျောင်းမှာခုနကတော့အမပြောသလိုဘယ်လိုဆရာမျိုးတွေတင်တာလဲဆိုတာအမပြီးရင် website လေးတွေပြမယ် website လေးတွေကနေဝင်ကြည့်လို့ရတယ်နော်အဲ့တော့ campus ကလည်းအမတို့က၄ခုရှိရယ်နိုင်ငံမှာရှိရယ်ပေါ့နော်အဲ့တော့ဒီ Brisbane Hampstead Townsville ကျတော့ Australia Queensland မှာရှိရယ်ပြီးစင်ကာပူမှာရှိရယ်အဲ့တော့ James Cook University Queensland ရဲ့ second order university ဖြစ်ပါတယ်เนาะအဲ့တော့အမားတို့ဒီ Bell campus မှာတက်ရမယ့်ပွဲအတူတူပဲဒါပေမဲ့ဘာကွာဝါမလဲဆိုလို့ရှိရင်အမားတို့ဒီ duration ကွာဝါမယ်ကျောင်းသားကကွာဝါမယ်ဟုတ်ပြီเนาะအဲ့တော့ Australia မှာတက်တာနဲ့စင်ကာပူမှာတက်တာနဲ့ဘယ်ကပူစီကြီးမလဲဆိုတော့ Australia ပူစီကြီးတာပေါ့အဲ့တော့ duration ကကျတော့ဘယ်လိုကွာတာလဲဆိုရင် let's say အမားတို့ foundation ကြီးရမှာပါပေါ့ဒါရိုက် bachelor တက်ရပြီးကျောင်းသားတွေဆိုလို့ရှိရင် Australia မှာဆိုရင်3နှစ် bachelor တွေရှိမယ်4နှစ် bachelor တွေရှိမယ်အဲ့တော့ Australia မှာ3နှစ်တက်တဲ့ bachelor ဒီစင်ကာပူမှာဆိုရင်2နှစ်ပဲတက်ရတယ်ဘာဖြစ်လို့လဲအဲ့တော့မတို့ဒီဘက်မှာစင်ကာပူမှာက summer holiday မရှိဘူးဟိုဘက်မှာ summer holiday ရှိတယ်အဲ့တဲ့အခါကျတော့အမတို့က Australia မှာဆိုရင်တစ်နှစ်ကို maximum 8ဘာသာပဲတင်တယ်အဲ့တော့ bachelor တစ်ခုစီ24ဘာသာရှိတယ်အဲ့တော့8ဘာသာဆိုတဲ့အခါကျတော့ဟိုဘက်မှာ3နှစ်တင်တယ်ဒီဘက်မှာတစ်နှစ်ကို12ဘာသာတင်တဲ့အတွက်2နှစ်နဲ့ပြီးတယ်အဲ့တော့ကျောင်းသားကဘယ်လိုကွာသွားလဲဆိုဟိုဘက်မှာကတစ်နှစ်ကို Australian dollar 3000ကျော်သွင်းရတယ်3နှစ်ဆိုတော့9000ကျော်သွင်းရတယ်အနည်းဆုံးဒီဘက်မှာကျတော့စင်ကာပူဒေါ်လာ6200 6300အဲ့ပတ်ဝန်းကျင်တွေပဲရှိရဲပြီးလို့ရှိရင် living cost တစ်နှစ်စာတက်တာပါတယ်အဲ့တော့တော်တော်များများကစင်ကာပူ campus မှာရှိရဲဟုတ်ပြီနော် major စီဆိုလို့ရှိရင်အော်စင်ကာပူမှာလာတက်ကြတယ်အခုဆိုပို့ဆိုတာပေါ့နော်ဒီ Australia visa ကျက်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ် campus မှာလာတက်တာများလဲစင်ကာပူ campus မှာလာတက်တာများတယ်ဒါပေမဲ့လို့ကိုကစင်ကာပူ campus မှာမရတဲ့ဥပမာ engineering လို့ဟုတ်ပြီနော် biomedical လို့ dental ဟုတ်ပြီနော် medical ဒါမျိုးတွေအကုန်ကတော့ Australia campus မှာပဲတက်လို့ရတယ်ပေါ့နော်အဲ့တော့စင်ကာပူမှာဆိုရင်ဒါ James Cook University အမခုနပြောသလိုပဲ only ပဲဖြစ်တယ် Australia ပဲဖြစ်တယ် University ဖြစ်တယ်အဲ့ဒီပြင်ကိုအမတို့ကျောင်းကြီး institute လည်းမဟုတ် college လည်းမဟုတ်ဘူး academy လည်းမဟုတ်ဘူးเนาะအဲ့တော့ University ဖြစ်ပါတယ်เนาะအဲ့တော့ဒါလေးသိတာဖို့လိုပါတယ်ဆိုတော့ဒါကြလို့ရှိရင်ဒီဟာကျောင်းသားရဲ့ GCU ကကျောင်းလက်ကများတယ်ပေါ့ပြောအဲ့တော့ University ကတော့ University ဈေးတိုင်းပဲတောင်းပါတယ် academy institute college ကတော့သူတို့ကတော့ level ပို့ပြီးတော့နေတာဖြစ်တဲ့အတွက်ကြောင့်မို့လို့ University level မဟုတ်တဲ့အတွက်ကြောင့်မို့လို့ကျောင်းလက်ကပို့ပြီးတက်တာပါလိမ့်မယ်เนาะအဲ့ဒါလေးတော့တတိထားပေးသိချင်ပါတယ်အဲ့ဒီပြင်ကိုဒါကအမတို့ကျောင်းရဲ့ accreditation တွေအဲ့တော့ accreditation တွေကဥပမာထားလိုက်ပါတော့ကိုက James Cook University မှာဥပမာ Bachelor of Business ကိုတက်မယ် Business Program ကိုတက်မယ်ဆိုလို့ရှိရင်အမတို့ကျောင်းမှာ Business Program ကို AACSB accreditation ပါပါတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီ accreditation ဒီစင်ကာပူမှာဆိုရင်စင်ကာပူနိုင်ငံရဲ့ National University နဲ့အမတို့ကျောင်းမှာရထားတာဖြစ်တယ်အဲ့တော့ဒါလေးထူးခြားတယ်နောက်တစ်ခုက IT ဆိုလို့ရှိရင်လည်းအမတို့ ACS က accredit လုပ်ထားတယ် Australia Computer Society က accredit လုပ်ထားတယ်နော်ပြီးလို့ရှိရင် psychology ဆိုတဲ့ဒီလိုပဲ APEC ကနေပြီးတော့ accredit လုပ်ထားတယ်အဲ့လိုမျိုးပဲဖြစ်လေ Australia မှာဖြစ်လေ Counseling Association ကနေပြီးတော့ accredit လုပ်ထားတယ်အဲ့ဒီပြင်အမတို့အကြောင်းမှာ Bachelor of Commerce ပွဲတွေဆိုလို့ရှိရင်သူရဲ့သက်ဆိုင်ရာ major တွေမှာ LICPA တို့ ACCA တို့ CFA တို့ကနေ accredit လုပ်ထားတဲ့ပွဲတွေရမှာဖြစ်ပါတယ်နော်အဲ့တော့ထူးခြားတာလေးကဘာလဲဆိုတာမောင်လေးညီမလေးတို့သိစေချင်လို့ပြောပြတာကိုကစင်ကာပူနိုင်ငံမှာကျောင်းတက်မယ်ဖြစ်ဆိုရင်တော့ဒါလေးကသိထားတယ်ဒါကဘာလဲဆိုရင်ဒါ EduTrust စင်ကာပူမှာကစင်ကာပူနိုင်ငံရဲ့အစိုးရ university တွေကလွဲလို့တခြားကျောင်းတွေကိုသူတို့ကနေပြီးတော့ quality control လုပ်တယ်ပေါ့နော် Ministry of Education အောက်မှာ Private Education Council ဆိုရှိရသူတို့က quality control လုပ်ပြီးတော့မှသူကဒီ logo လေးကိုထုတ်ပြရအဲ့ဒီ logo လေးရှိမှသာနေ international students တွေအဲ့ကျောင်းမှာတက်ခွင့်ရတယ်အဲ့တော့အဲ့ဒီ logo ပေါ်မှာ class 3ခုခွဲလိုက်တယ်သူတို့ကEduTrust မှာ star ဆိုတာရှိတယ်နော် EduTrust star ဆိုတာဒါအမြင့်ဆုံး level လို့သတ်မှတ်တယ်ဒီကျောင်းဟုတ်ပြီနော်ပြီးလို့ရှိရင် EduTrust တော့ရတယ် star မပါဘူးဒါဒီ middle ပေါ့နော်အလယ်လက်ကျောင်းပြီးလို့ရှိရင် EduTrust provisional ဆိုတာအနှိမ်ဆုံး quality ရှိရဲ့ကျောင်းအဲ့တော့ဒီကျောင်းသုံးခုသတ်မှတ်လိုက်တော့ကိုကစင်ကာပူမှာကျောင်းတက်မယ်ဆိုဒီ logo လေးတော့မင်းတို့ကြည့်ရလိမ့်မယ်နော်အဲ့တော့အဲ့ဒီ logo မှာမှအမတို့ဒီ James Cook University EduTrust star ရထားတဲ့ကျောင်း
ဟုတ်ပြီနော်အမြင့်ဆုံးစုကိုရထားတဲ့အကြောင်းရထားတာတော့မှပထမအဦးဆုံးရတဲ့အကြောင်း certificate နံပါတ်ကိုကြည့်လိုက်ပါဦး1001 2015ရက်နေ့ဒီနေ့ဒီချိန်ထိရထားတဲ့အကြောင်းဖြစ်ပါတယ်အဲ့တော့စင်ကာပူမှာအကြောင်းပေါင်း300နီးပါးရှိတယ်အဲ့ဒီမှာအမားတို့နောက်မှာထပ်ရတာဆိုနောက်ထပ်2ကျောင်းပဲရှိတယ်အားလုံးပေါင်း total 3ကျောင်းမဲ့ edu truster ရထားပါတယ်เนาะအဲ့တော့ဒါဒီကျောင်းကြီးရဲ့ benchmark ကိုကြည့်လို့ရပါတယ်เนาะဒါကိုကြည့်ခြင်းအဖြစ်အဲ့တော့ကိုကကျောင်းပြီးတဲ့အခါမှာလည်းတတိထားပြီးရွေးစီခြင်းပါတယ်ဒါကတော့အမားတို့ကျောင်းရဲ့မဖြစ်တယ်ခုနအမပြောတဲ့ benchmark တွေဟုတ်ပြီเนาะရထားတဲ့ awarding body တွေပေါ့เนาะအဲ့တော့ခုနကတော့ exchange program တွေရှိရပေါ့နော်အဲ့တော့ exchange program တွေကအရင်တော့ဆိုလို့ရှိရင်အမတို့ inter campus exchange program ဆိုတာရှိရအဲ့ဒါကျတော့သူကအမတို့စင်ကာပူ campus မှာတက်တဲ့ကျောင်းသားတွေဒီပတ်စံထပ်ပြီးတော့ပို့မပေးရဘဲနဲ့ Australia campus ကိုသွားရတဲ့ program ရှိရဒါပေမဲ့အခုက Australia visa ပိတ်ထားတာဖြစ်တဲ့ကြောင့်အဲ့ program ခဏရပ်ထားတယ်ဒါပေမဲ့တခြားနိုင်ငံတွေကိုသွားလို့ရတယ်အခုဒီလိုမျိုးနိုင်ငံတွေပေါ့နော် South Korea တို့ France တို့ဟုတ်ပြီနော် Pakistan တို့ဟုတ်ပြီနော်အခုနောက်ဆိုရင်လာတော့မှ Switzerland တို့ Germany တို့ Canada တို့ဒါတွေကိုအကုန်လုံး James Cook University Singapore campus မှာတက်နေတဲ့ကျောင်းသားတွေ exchange program တွေနဲ့ over campus တွေကိုသွားလို့ရတယ်အဲ့လိုသွားခြင်းနဲ့ဟေ့ဆိုလို့ရှိရင်ကိုက first semester မှာတည်းကအမှတ်ကောင်းအောင်လုပ်ရတယ် attendance requirement ပြီးဖြစ်ကြတယ်ပြီးလို့ရှိရင်ကိုကအကြောင်းက student affairs တွေနဲ့သွားပြီး counseling သွားမေးရတယ်ပေါ့နော်ဒီ program တွေကဘာတွေရှိတယ်ဘယ်နိုင်ငံမှာရှိတယ်ဘယ် university မှာရှိတယ်ငါကတော့ဘာတက်ထားတာငါဘယ်လိုသွားလို့ရမလဲဒါမျိုးတွေပေါ့နော်အရင်ဆုံးသူတို့နဲ့သွားပြီးတော့ discuss လုပ်ရပါတယ်နော်အဲ့တော့ဒါကတော့ကိုရှင်းပြပြီးသွားပြီဘာလို့ study လုပ်တာလဲစင်ကာပူမှာဆိုတော့ခုနရှင်းပြပြီးဆိုတော့အမဒီ video လေးတွေ online မှာရှိရတဲ့အတွက်ကြော်ချလိုက်တော့မယ်နော်အဲ့တော့ဒီ facilities တွေကတော့ဒါစင်ကာပူမှာဆိုရင်အမတို့ကဒါ campus life ပြီးတဲ့အကြောင်းဖြစ်တယ်နော် shopping center မှာဖွင့်ထားတဲ့အကြောင်းမဟုတ်ဘူးအဲ့တော့ campus life အပြည့်အဝရတယ်အမပထမဆုံးဒီဟိုပေါ့အမဆရာမစခင်မှာအမကျောင်းရဲ့ဒီ video လေးကိုအမပြထားပြီးသားဖြစ်ပါတယ်နော် campus video လေးကိုပြထားပြီးသားဖြစ်ပါတယ် computer lab ခိုင်းနေရှိရ financial lab ဆိုတဲ့ Bloomberg ကနေလာဆင်ထားတာဖြစ်ပါတယ်ပြီးလို့ရှိရင်အမတို့ aquaculture lab ခိုင်းနေဟုတ်ပြီနော် lecture course တွေဒီ technology နဲ့ပတ်သက်တဲ့ rooms တွေဟုတ်ပြီနော်ပြီးလို့ရှိရင် outdoor activities တွေအများကြီးလုပ်လို့ရတယ်။ဘာဖြစ်လို့လဲဆိုတော့အမတို့ကျောင်းမှာကကျတော့ခုနကတော့အမပြောလို့ campus life ရတဲ့ကြောင့်မလို့ multi purpose hall တွေရှိရဲ cricket တို့ gym ခန်းတွေရှိရဲပြီးလို့ရှိရင်အမတို့ထူးခြားတာတွေက psychology clinic ပေါ့နော်။အဲ့ psychology တက်တဲ့ကျောင်းသားလည်းတော်တော်များပါတယ်။ဘာလို့ဆိုတော့ local ကျောင်းသားတွေကစားတော်တော်များတယ်။ဘာလို့ဆိုတော့စင်ကာပူမှာဆိုရင် National University Singapore နဲ့အမတို့ကျောင်းပဲဒီ public ကို clinic ဖွင့်ထားတာဆို psychology လည်းအရင် popular ဖြစ်တဲ့ထဲမှာပါတယ်။အဲ့တော့ကို library ဆိုတဲ့ကျောင်းသားတွေက3 areas ကို access လုပ်လို့ရတယ်နော်။ကျောင်းမှာကိုယ်ပိုင် library ရှိရဲ online library ရှိရဲပြီးလို့ရှိရင်ဘာဖြစ်လဲအမတို့ national library ကို access လုပ်ခွင့်ပေးထားပါတယ်เนาะအဲ့တော့ game museum ဆိုတဲ့ဒါ public ကို open လုပ်ထားတာဖြစ်ပါတယ်လာရောက်လေ့လာလို့ရတယ်ပေါ့เนาะအဲ့တော့ခုနဟိုပေါ့မောင်လေးဒီထဲမှာဆိုလို့ရှိရင်ဒါယောက်ျားလေးတို့အထူးသဖြင့် cricket တို့ basketball တို့ football တို့စိတ်ဝင်စားတဲ့ကျောင်းသားတွေအတွက်လည်းဒီလို facility ကျောင်းဝင်းထဲမှာအကုန်ရှိရဲအဲ့တော့ကျောင်းသားတော်တော်များ class ပေါ့เนาะပြီးသွားလို့3နာရီခွဲလောက်တော့3နာရီဆိုအတန်းပြီးသွားရင်မလုပ်ကြရမပြန်ကြအောင်မလုပ်ကြရသူတို့သက်ဆိုင်ရာ club တွေရဲ့ activities တွေကိုဆက်ပြီးတော့ run ကြရတယ်ပေါ့เนาะအဲ့တော့ကိုပိုင်ကန်ကြီးရှိရတဲ့ကြောင့်မလို့လည်းအပြင်ထွက်ပြီးသွားစားကြရမလို့ဘူးနိုင်ငံပေါင်းစုံအစားစားလို့ရတယ်မာလာရှန်ကွာစားရှိရเนาะအဲ့တော့ student service ဆိုလို့ရှိရင်လည်းအမတို့အကြောင်းမှာဘာထူးခြားလဲဆိုရင် learning support center ဒါအရေးကြီးရဲ့အကြောင်းသားတွေအတွက် learning support center ဆိုတာဥပမာထားရတော့ assignment အနေနဲ့နည်းနည်းအခက်အခဲဖြစ်တယ်ဘာသာရပ်တစ်ခုခုမှာနည်းနည်းအခက်အခဲဖြစ်တယ်ဆိုရင် learning support center ကို approach လုပ်ရတယ်အဲ့ဒီမှာသူက peer tutor session တွေတက်ပေးထားတယ် Dean list ထဲမှာပါတဲ့ကျောင်းသားတွေကိုပြန်သင်ခိုင်းတဲ့ session တွေရှိရဲ့ဟုတ်ပြီနော် lecture ရှင်းနေလည်းပြန်တင်တဲ့ session တွေရှိတယ်ဒါမျိုးတွေကိုသူကသွားပြီးတော့မလုပ်ရလဲ approach လုပ်လို့ရတယ်နောက်တစ်ခုကကြတော့ကိုကတစ်ခါကျရင် mentally failure ဖြစ်တဲ့ကလေးတွေပေါ့ဥပမာ covid တုန်းကဆိုဖြစ်ခဲ့တယ်ပေါ့နော်ဒါမျိုးတွေအဲ့လိုမျိုးကလေးတွေဆိုလို့ရှိရင်လည်းကျောင်းမှာ psychologist တွေရှိရတဲ့ကျောင်းမလို့ secretly counseling လုပ်ပြီးတဲ့ကျောင်းမှာဟုတ်ပြီနော်ဒါမျိုးတွေကကျောင်းမှာလုပ်ပြီးတယ်အဲ့ဒီပြင်ကိုအမားတို့ဒီ accommodation arrangement တို့ airport service arrangement တို့ဒါတွေအကုန်လုံးနဲ့အမားတို့ arrange လုပ်ပြီးပါတယ်နော်အဲ့တော့ campus activity ဆိုလို့ရှိရင်လည်းခုနဒီ videos တွေကြော်ချလိုက်မယ်နော် campus activity ဆိုလည်းအမားတို့ student club တွေအများကြီးရှိတယ်အရင် active ဖြစ်တယ်အဲ့တော့ sports နဲ့ပတ်သက်တာတွေရှိမယ် act နဲ့ပတ်သက်တာတွေရှိမယ်ပြီးလို့ရှိရင်အမားတို့ community နဲ့ပတ်သက်တာတွေရှိမယ်ပြီးလို့ရှိရင်အမားတို့ academics နဲ့ပတ်သက်တာတွေရှိမယ်ပေါ့နော်အဲ့တော့ကိုဘယ်ဟာကိုဝါသနာပါလဲကိုယ့်ရဲ့ talents ကိုမူတည်ပြီးတော့မှကိုဝါသနာပါတဲ့ဟာကိုပို့ပြီးတော့မလုပ်လဲ club မှာ member ဝင်လို့ရတယ်အဲ့လိုဝင်ခြင်းအဖြစ်ကိုမှလိုအပ်နေတဲ့ other skills တွေကိုအဲ့ဒီ club တွေကနေထပ်ရမှာဖြစ်တယ်အဲ့အဓိက networking skills တို့ဟုတ်ပြီနော် leadership skills တို့ team work နဲ့ပတ်သက်တဲ့ skills တွေဒါတွေအကုန်လုံးဒီကနေရမှာဖြစ်တယ်ပေါ့နော် student club တွေကနေရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ကိုယ်တိုင်လည်း president တွေ vice president တွေဝင်အရွေးခံလို့ရပါတယ်အဲ့ဒါကြောင့်မို့လို့အမတို့အကြောင်းမှာလည်းမြန်မာ community club ဆိုတာရှိပါတယ်အဲ့တော့ခုနကတော့alumni တွေကြည့်ကျင်တယ်ဒါမှမဟုတ်ရှင် current အကြောင်းသားတွေနဲ့စကားပြောကျင်တယ်အဲ့လိုမျိုးဆိုရင် James Cook University ရဲ့ JCU မြန်မာ community ဆိုတာကို Facebook မှာရှာကြည့်ပါ Instagram မှာရှာကြည့်ပါ
JCU Myanmar community အဲ့ဒီ page ကိုထောင်ထားတာတွေကတော့အခုလက်ရှိတက်နေတဲ့အကြောင်းသားတွေဖြစ်ပါတယ်သူတို့နဲ့လည်းတွားပြီးစကားပြောလို့ရတယ်သူတို့ဘာတွေလုပ်နေလဲဆိုတာလည်းဝင်ကြည့်လို့ရတယ်เนาะအဲ့တော့ Myanmar community club ကအရင် strong ဖြစ်ပါတယ်အဲ့တော့သူတို့ဘာလုပ်ပေးလဲအမတို့ James Cook University မှာကြောက်တက်ခြင်းအပြင်ကျောင်းသားတွေကလုံးဝမဖြစ်ဘူးဘာဖြစ်လို့ဆိုတော့အမတို့မတော်ခင်မှာအမတို့ pre-departure session ရှိတယ်အတူဆန်တုံးစီရှင်းပြရဲ JCU Landing Portal ကိုဘယ်လိုဝင်ရလဲတခါတည်းအမတို့ guide လုပ်ပြီးလိုက်တယ်ဒီကနေမသွားခင်မှာပေါ့နော်ဟိုဘက်ရောက်လို့ရှိရင်လည်းကျောင်းရဲ့ orientation မှာလည်းပြန်ပြောတာပဲဒီနော် orientation တက်ရမယ်ပြီးရင်ဘာလုပ်လဲမြန်မာ community club ကနေပြီးတော့ welcome party လုပ်ပြီးတယ်သူတို့အဲ့လိုမျိုးလေးပေါ့နော်မြန်မာကျောင်းသားတွေတို့ကိုတည်တံ့လုပ်ပြီးပါတယ်နော်အဲ့တော့ကိုယ်တိုင်နဲ့မြန်မာ community club ကိုဝင်လို့ရပါတယ်အဲ့တော့ဒါကမြန်မာကျောင်းသားတွေတို့ကိုတည်တံ့ပေါ့နော်ဒီ activities တွေလုပ်နေတဲ့မြန်မာ community club ဖြစ်ပါတယ်အဲ့တော့ JCU မှာစတက်မယ်ဆိုရင်ဘယ်ကနေစတက်လို့ရမလဲအမရေးဆိုအမတို့ကျောင်းမှာ foundation program undergrad postgrad နဲ့ PhD ရှိပါတယ်အဲ့တော့ကိုကဘယ်ကနေစတက်လို့ရမလဲဟုတ်ပြီတော့တယောက်နဲ့တယောက်နဲ့ကတော့ background မတူကြအောင်လေเนาะဒီနေ့လာတဲ့ကျောင်းသားတွေမှာအဲ့တော့အမကဘယ်လို highlight လုပ်ပြီးမလဲဆိုတော့ပတ်ဝေးလေးပေါ့เนาะ progression ပတ်ဝေးလေး highlight လုပ်ပြီးမယ်အဲ့တော့မောင်လေးညီမလေးတို့ကဥပမာ10တန်းအောင်ထားတဲ့ကလေးဒါမှမဟုတ် IGCSE O level ဟုတ်ပြီနော်ဒါမှမဟုတ် GED ဆိုလို့ရှိရင်တော့အမတို့ကျောင်းရဲ့ foundation years ကိုအရင်စတက်ရပါတယ်เนาะအဲ့တော့ foundation မှာတစ်နှစ်တန်းရှိရ8လတန်းရှိရဘယ်လိုကွာတာလဲအမကြီးဆိုနံပါတ်1ချက် matriculation ပြီးထားတဲ့အကြောင်းသားတွေပြီးရင် GED အကြောင်းသား GED မှာ all subject pass ဖြစ်ထားတဲ့အကြောင်းသားတွေ IGCSE မှာ average ကဘာလို့လဲ5 subjects မှာ A or B or C ရထားတဲ့အကြောင်းသားတွေဒီ8လတန်းကိုတက်ရပါတယ်ဟုတ်ပြီနော်အဲ့ဒါကဲလို့အများပေါ့ကိုယ့်ရဲ့ IGCSE အမှတ်ကဒီကနှလုံးလောက်ပါသွားတယ်ပေါ့အဲ့လိုမျိုးပေါင်းလိုက်တဲ့ခါကျလို့ရှိရင်အမတို့15မှတ်မပြည့်ဘူး11 to 40 point လောက်ပဲရှိတဲ့အကြောင်းသားတွေဆိုရင်တော့အမတို့က foundation extended တစ်နှစ်တန်းကိုတက်ရပါတယ်အဲ့တော့ IGCSE ကျောင်းသားတွေရဲ့ထူးခြားတာဘာရှိလဲဆိုတော့ English က first language ဖြစ်ရပါမယ် second language ယူထားခင် IELTS သို့မဟုတ် Julian ကိုပြန်ဖြေလို့ရပါတယ်ဟုတ်ပြီနော်အဲ့တော့အမတို့ IELTS ကဘယ်လောက်တောင်းလဲ foundation ဒီ 5.5 Julian ကိုဆို85ဟုတ်ပြီနော်အဲ့ဒါတွေတောင်းပါတယ်အဲ့တော့ကိုတိုင်က English စာ first language ယူထားတယ်ဆိုရင်တော့ပြဿနာမရှိဘူး second language ယူထားတယ်ဆိုရင်ခုနနှစ်ခုရဲ့တစ်ခုပြန်ဖြေပေါ့နော်10တန်းကလေးတွေကတော့ခုနနှစ်ခုရဲ့တစ်ခုပြရမယ်နောက်တစ်ခုကကြတော့အမတို့ GD ကျောင်းသားတွေကြတော့ all subject pass ဖြစ်တယ်ဆိုရင် direct foundation 8လကိုတက်လို့ရတယ်နော်အဲ့တော့အဲ့ဒီမှာတစ်ဆင့်အမတို့ကျောင်းမှာ foundation စတက်ပြီဆိုပါလို့ foundation မှာ10ဘာသာသင်ရတယ်ဟုတ်ပြီနော်အဲ့8လကို10ဘာသာမှာ minimum 65ရပြီဆိုရင်တဘာသာပြင်းပြ50ပေါ့နော်ရပြီဆိုရင် direct bachelor သွားပြီ direct bachelor ဒီ2နှစ်ပဲတက်ရပါတယ် education ကလွယ်လို့တခြား bachelor တွေအကုန်လုံးဒီ2နှစ်ပဲစင်ကာပူ campus မှာအဲ့တော့ဘယ်လောက်ပဲကြာမလဲဆိုရင် duration ကဒီဘက်မှာ foundation မှာ8လဒီဘက်မှာဗာဖြစ်လေ2နှစ်ဆိုရင်2နှစ်နဲ့8လဖြစ်မယ်ဟုတ်ပြီနော်အဲ့တော့3နှစ်တွင်းမှာပြီးမယ်တကယ်လို့များကိုက extended တက်ရတဲ့အကြောင်းသားဆိုရင်1နှစ်နဲ့ဒီဘက်မှာ2နှစ်ဆိုလို့ရှိရင်ဘာဖြစ်မလဲ3နှစ်ပဲတက်ရမယ်ဟုတ်ပြီနော်အဲ့တော့ဒီနားလဲမယ်နော်အဲ့တော့ဒါမျိုးလေးတွေရှိရဲအဲ့ဒါကြတော့ဒါကအမတို့ entry requirements နဲ့ပတ်သက်လို့အမပြောပြပေးတာဖြစ်ပါတယ်အဲ့တော့ diploma ကကြတော့ဘယ်လိုလူမျိုးတွေတက်တာလဲဆိုတော့ဥပမာထားလိုက်ပါတော့အမတို့ GED မှာ all subject pass ဖြစ်ပြီးတော့သူ့ရဲ့အမှတ်ဒီ480အထက်ဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့အမတို့ဒီ diploma ကိုတက်လို့ရပါတယ်နော် diploma နဲ့စတက်ပါတယ် foundation တက်ကြမလို့တော့နော်နောက်တစ်ခုက direct bachelor တွေကဘယ်လိုလူမျိုးတွေတက်တာလဲဆိုရင်အမတို့ကျောင်းမှာGCA level ကျောင်းသားတွေနောက်တစ်ခုကကြတော့အမတို့ဘာဖြစ်လဲ OSSD ကျောင်းသားတွေ IB ကျောင်းသားတွေဟုတ်ပြီနော်ပြီး HND တို့ NCC တို့ကျောင်းသားတွေပေါ့နော်အဲ့လိုကျောင်းသားတွေဆိုရင် foundation တက်ရမလို့ direct bachelor တက်လို့ရတယ်အဲ့တော့ HND တို့ NCC တို့မှာဟုတ်ပြီနော် year 1 2ပြီးထားတဲ့အကြောင်းသားတွေဆို credit exemption ရှောက်လို့ရပါတယ်ဟုတ်ပြီနော်ခါကျရင်အကြောင်းသားတွေကမေးတယ် HND တို့ NCC တို့အများကြီးမေးတယ်အမတို့ top up degree ပေါ့1 year တက်ရမှာလားပေါ့နော်အဲ့လိုမျိုးမေးတယ် Australia University မှာ top up degree မရှိ UK မှာပဲရှိတယ်အဲ့တော့ Australia University မှာတော့ဘယ်လိုသွားလဲဆိုတော့အမတို့ credit exemption ရှောက်လို့ရတယ် credit exemption ဆိုတာဘာလဲဆိုတော့တူတဲ့ subject ရှိရှော့ပေးရပေါ့ဥပမာ let's say ကိုက HND ကို business တက်ပြီးထားလို့ဟို credit exemption ရှောက်တယ်ဆိုလို့ရှိရင်10ဘာသာရော့မယ်9ဘာသာရော့မယ်10ဘာသာရော့မယ်ဆိုတာ it depends on ကိုယ့်ရဲ့ HND အမှတ်နဲ့ကိုရှောက်တဲ့ major ပေါ်မှာမူတည်တယ်အဲ့တော့ရော့သွားခဲ့ရင်ရော့သွားတဲ့လောက်ကျောင်းလာကတက်တာမယ် let's say ထားလိုက်ပါတော့10ဘာသာရော့လဲဆိုရင်16ဘာသာတက်ရမယ်16လတက်ရမယ်သူအဲ့လိုသွားတယ်နော်တကယ်လို့ HND တို့ NCC တို့ဆိုဘာလို့ရလဲဆိုအရင်တို့ study abroad နဲ့အရင်တို့ credit exemption စစ်ပါဘယ်နှဘာသာရော့မလဲဟုတ်ပြီနော်စစ်ပြီးလို့ရှိရင်ကျောင်းကပြန်ပြောတယ်ဘယ်နှဘာသာရော့ပါမယ်လို့ပြန်ပြောလို့ရှိရင်အဲ့ကြမှာကျောင်းအဲ့ကြရင် duration ထွက်လာပြီကျောင်းလာကထွက်လာပြီဟုတ်ပြီနော်နောက်တစ်ခု OSSD တို့ IB တို့ဆိုရင်တော့မောင်လေးတို့ညီမလေးတို့ရဲ့ GPA ကိုပြန်ကြည့် GPA ဘယ်လောက်ရှိခဲ့အဲ့ GPA နဲ့ဒီဘက်ကရှောက်တဲ့ bachelor ရဲ့တို့တောင်းထားတဲ့ GPA နဲ့ကိုပြန်စစ်ပြီးတော့မှအမတို့ပြန်ပြောပေးတယ်
နော်အဲ့လိုပုံစံမျိုးနဲ့အမတို့သွားပါတယ်အဲ့တော့ဒါကကြတော့အမတို့ဘာဖြစ်မလဲ foundation diploma bachelor တကယ်လို့မြန်မာနိုင်ငံမှာ year 1ပြီးထားတယ်ပေါ့ university year 1တို့ကျမ second year ပြီးထားတယ်တက် year ပြီးထားတယ်အဲ့လိုကျောင်းသားတွေဆိုလို့ရှိရင်လည်း direct bachelor ရှောက်လို့ရပါတယ်ဒါပေမဲ့လို့ IS ကကြတော့မြန်မာနိုင်ငံရဲ့ university ကပြီးထားတဲ့ကျောင်းသားတွေဒီ IS 6.0 တောင်းပါတယ် IS သို့မဟုတ် Juling ကိုသို့မဟုတ် PSM PTE တောင်းပါတယ်ခုနကတော့ HND တို့ NCT တို့ဆိုရင်မတောင်းပါဘူးနော် within 2 years ထဲမှာပြီးထားရဆိုရင် HND တို့ NCT တို့ဆို IS ပြစရာမလိုဟုတ်ပြီနော်ဒါလေးတွေရှိအဲ့တော့အသေးစိတ်တယောက်တယောက်ရဲ့ background မတူတာဖြစ်တဲ့အတွက် study pro နဲ့အရင်ဆုံး check လုပ်ပါနော် entry requirement meet ဖြစ်မဖြစ်ပေါ့နော်အဲ့တော့ဒါကတော့အမကဒီဗီဒီယိုလေးကိုတစ်ချက်လောက်ပြလိုက်ချင်ပါတယ် The foundation program gives me a very good introduction to the standards required in a university degree program. In the foundation program, we are taught subjects such as critical thinking, statistics, and economics, among others. If you ask me, I feel that the foundation is the best time for me to ask questions, make mistakes, and really prepare myself before I begin with my bachelor. I find that with a good understanding of these subjects, I have a good platform to start with. With the variety of subjects that the course offers, we have a good foundation in math, economics, as well as humanities-related subjects. The learning support team and peer tutor have also been extremely helpful. Whenever I encounter problems, especially in statistics and math, I always approach them for help. The university has a variety of clubs for students to choose from. I am a member of basketball and volunteer club. Participating in clubs and helping out in city and campus events helps me to expand my network. Overall, it's been a great start. If you are looking to embark on your first degree, come join us here at James Cook University. အဲ့တော့ဒီမှာကအမ bachelor တွေနဲ့ပတ်သက်လို့တော့အမအကြမ်းကြီးလေးပြောပြသွားမယ်ပေါ့နော်အဲ့တော့ bachelor ကအခု popular အဖြစ်ဆုံးတွေကကြတော့အမတို့ကျောင်းမှာ bachelor of business ဆိုလို့ရှိရင် major 6ခုရှိရဲကြိုက်တဲ့ major ယူလို့ရတယ်2နှစ်ပဲတက်ရတယ်အဲ့ထက်မှအတက်အများဆုံးက IB တို့ management တို့ဒီ digital marketing တို့ business intelligence information system အတက်အများဆုံးပဲဖြစ်ပါတယ်အဲ့တော့ tourism နဲ့ပတ်သက်လို့ဆို2ခုရှိရပေါ့နော်ဒီက hospitality and tourism management ယူမလားဒါမှမဟုတ်လို့ရှိရင်အမတို့ဒီဘက်မှာ bachelor of tourism hospitality and events ယူမလားပေါ့နော်ဘယ်ဟာယူ2နှစ်ပဲတက်ရပါတယ်နောက်တစ်ခုကအမတို့ commerce ဆိုလို့ရှိရင်ဒါ double major ယူလို့ရတယ်အဲ့မှာပါပါတယ်အဲ့တော့ကိုက single major ယူလား double major ယူလား duration ကအတူတူပါပဲအဲ့တော့ bachelor of commerce မှာအရွေးအများဆုံးကကြတော့အမတို့ banking and finance accounting ပြီးလို့ရှိရင်အမတို့ financial management အတက်အများဆုံးဖြစ်ပါတယ်နောက်တစ်ခုက psychology ပေါ့ psychology ဆိုလဲအမတို့ bachelor of science psychological science နဲ့ bachelor of action ဘာကွာလဲအမကြီးဆိုကိုယ်တိုင်က psychologist လမ်းကြောင်းစီသွားခြင်းနေဆိုရင်တော့ဒီလို accreditation ပါတဲ့ bachelor of psychological science ကိုယူရပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒါလေးကတော့ထူးကြတယ်ပြီးလို့ရှိရင်အမတို့ကျောင်းမှာဒီ early childhood education ကတော့အမတို့နောက်နှစ်မှရှိမယ်ပေါ့နော်ဒီနေ့အမတို့ခဏ fresh ပေါ့အသစ်ပြန်လုပ်မှာဖြစ်တဲ့အတွက် November intake မှာအမတို့ offer မလုပ်ပါဘူးနောက်ပြီးတော့ business and environmental science ရှိတယ်ဗမာကျောင်းသားတွေတက်ကြတာရှိပါတယ် business major ကို science major ကိုသင်ရတာဖြစ်ပါတယ် aquaculture တော့တက်တာတယောက်မှမတွေ့သေးပါဘူးနောက်တစ်ခုကအမတို့ဒီ aquaculture science and technology တွေတက်တော့တိတ်မတက်ကြဘူးပေါ့နော်မြန်မာကလေးတွေအတက်အများဆုံးပေါ့ IT နဲ့ပတ်သက်လို့ bachelor 4ခုရှိရဲအဲ့တော့ BIT ရှိရဲ B-Cyber ရှိရဲ Bachelor of Science Data Science ရှိရဲ Bachelor of Science IoT ရှိရဲအဲ့တော့အခုဒီနေ့ပြောရတာ data science နဲ့ပတ်သက်ပြီးတော့ပြောသွားတာလည်းပါလိမ့်မယ်ပေါ့နော်အဲ့တော့ခုနောက်ပိုင်းဆိုလို့ရှိရင် data science တွေရှောက်လာကြတယ် data scientist ဖြစ်ချင်တဲ့ data engineer ဖြစ်ချင်တဲ့ကလေးဆိုရင်ဒီဟာကိုရှောက်ကြတယ်အဲ့တော့ network engineer ဖြစ်ချင်တဲ့ security engineer ဖြစ်ချင်တဲ့ဆိုရင် B-Cyber ကိုရှောက်ကြတယ်အဲ့တော့ IT specialist တို့ IT engineer တို့ဟုတ်ပြီးတော့ software developer တို့ဘာလို့ဖြစ်ချင်တဲ့ကလေးတွေကတော့ဒီ BIT ကိုရှောက်ရတယ်အဲ့တော့ BIT ကတော့ဒီတော်တော်များများအရှောက်များတဲ့အထက်မှာပါတယ်နောက်တစ်ခုကကြတော့အမတို့အကြောင်းမှာဆိုရင်ခုနကတော့အမပြောတဲ့ဒီ honors degree ရှိမယ် master degree ပြီးပြောပြပေးမယ်เนาะအဲ့တော့ဒါကတော့အမတို့ business နဲ့ပတ်သက်တဲ့ commerce နဲ့ပတ်သက်တဲ့အတက်များဆုံး IT နဲ့ပတ်သက်တဲ့ psychology နဲ့ပတ်သက်တာအတက်များတယ်အဲ့တော့ James Cook University မှာ internship ရှိလားလို့မေးကြတယ် internship ဒီ bachelor တိုင်းမှာလည်းရှိရ master တိုင်းမှာလည်းရှိရအဲ့တော့ internship or project ဆိုတာအကြောင်းသားရွေးရပါတယ် core subject တွေမှာသူကပါတယ်တစ်ခုအနေနဲ့အဲ့တော့ internship ယူမှာလား project လုပ်မှာလားဆိုတာအကြောင်းသားရွေးကိုယူရတယ်အဲ့တော့ကိုယ်တိုင်ကကိုဘာလုပ်မှာလဲပုံမှာမူတည်ရပေါ့နော်ကိုယ့်ရဲ့ focus ကဘာလဲငါ bachelor ပြီးရင်ငါဘာလုပ်မယ်ငါ master ပြီးရင်ဘာလုပ်မယ်အဲ့ပုံမှာမူတည်ပြီးတော့မှတယောက်နဲ့တယောက်နဲ့ယူတူချင်မှတူမယ်တချို့ကျောင်းသားတွေကကျတော့လေသူတို့ further study နိုင်ငံတခြားနိုင်ငံပြန်ရွှေ့မှာဖြစ်တဲ့အတွက် project ပဲယူတာရှိရတချို့ကျောင်းသားတွေကျတော့ငါကအလုပ်ကို focus လုပ်ချင်တယ် confidence ကိုတိတ်ပြီးတော့တိတ် high ဘူးဆိုတဲ့ကျောင်းသားတွေဆိုလို့ရှိရင်တော့ internship ယူတယ်တချို့ကျောင်းသားတွေကျတော့မယူဘူးပေါ့နော်အဲ့တော့ it depends ပေါ့ကိုယ့်ပုံမှာမူတည်တယ်ဟုတ်ပြီနော်အဲ့တော့ master ကျောင်းသားတော်တော်များတော့ internship ယူကြတာများတယ်နော်
အဲ့တော့ဒီမှာက master ဆိုလို့ရှိရင်အမတို့ major 6ခုရှိရဲကြိုက်တာယူလို့ရတယ် general MBA လည်းယူလို့ရတယ် MIT ရှိရဲ major 3ခုရှိရဲကြိုက်တာယူလို့ရတယ်အဲ့တော့ double master လည်းရှိရဲเนาะဒီဘက်မှာတော်တော် popular ဖြစ်တယ်အခုနောက်ပိုင်း computer တက်သူကပြီးရလူတွေကြီးပေါ့ Greenwich ကပြီးရလူဆို double master ရှောက်ကြတာများတယ် MIT MBA ဟုတ်ပြီးတော့ဒါကြတော့အမတို့ UF ကအကြောင်းသားတွေအရှောက်များတယ်ပေါ့เนาะ MIT HN နဲ့ MBA ပေါ့အဲ့တော့ master ဒီကိုယ့်ရဲ့ first degree ဒီ business related ဖြစ်တယ်ဆိုလို့ရှိရင်ကိုတစ်နှစ်ပဲတက်ရတယ်ကိုယ့်ရဲ့ first degree နဲ့ကိုလျှောက်တဲ့ master နဲ့ related မဖြစ်ဘူးဆိုရင်16လတက်ရတယ်အဲ့တော့မြန်မာနိုင်ငံက university ကပြီးထားတဲ့ကျောင်းသားမှန်သမျှ IELTS 6.5 ရမှာတက်လို့ရတယ်ဒါပေမဲ့လို့အမတို့ working experience မတောင်းဘူး GMAT မတောင်းဟုတ်ပြီနော်အင်္ဂလိပ်စာတစ်ခုပဲတောင်းတယ်အဲ့တော့ကိုကဟိုမှာ Northampton တို့ပြီးရ Gloucestershire တို့ကပြီးရဒါမျိုးတွေပေါ့ UK ကနေပြီးတဲ့ bachelor တွေဆိုလို့ရှိရင်တော့နှစ်နှစ်အတွင်းပြန်ရှောင်ရင် IELTS ပြစရာမလိုဟုတ်ပြီနော်အဲ့တော့တစ်နှစ်တန်းနေရှိရဲ16လတန်းနေရှိရဲအဲ့တော့ကိုက master တက်ချင်တဲ့ကျောင်းသားတွေဆိုရင်အရင်ဆုံး study abroad မှာအရင် check လုပ်ပါတစ်နှစ်တန်းတက်ရမှာလား16လတန်းတက်ရမှာလားဆိုတော့အရင် check လုပ်လို့ရပါတယ်နော်အဲ့တော့ဒီဟာကြော်လိုက်မယ်เนาะအဲ့တော့ဒီမှာကအမတို့ဒီ academics နဲ့ပတ်သက်လို့ငါ့ကိုဘယ်လို lecture လို့ရှိသိမှာလဲဒီမှာကြည့်လိုက်ပါเนาะကိုသိမဲ့ lecture နိုင်ငံပေါင်းဆိုတာ CI နဲ့တွေ့ရပါလိမ့်မယ်အဲ့တော့အဲ့ဒီမှာ JCU website ထဲမှာ about us master profile ဆိုပြီးရှိပါတယ်ဝင်ကြည့်လို့ရပါတယ်เนาะအဲ့တော့ graduation ခိုင်းတာကတော့အမတို့ကတစ်နှစ်ကို2ခါ graduation လုပ်ပါတယ်အဲ့တော့ဘာကြောင့် James Cook University က 5 star ဆုတွေရတာလေ graduate employment မှာဆိုရင်အမတို့ဘာတွေလုပ်ပြီးလဲဆိုရင် career talks တွေလုပ်ပြီးတယ် career fairs တွေလုပ်ပြီးတယ် internship တွေရှိရဲဟုတ်ပြီနော်ပြီးလို့ရှိရင် industrial networking တွေရှိရဲပြီးလို့ရှိရင်အမားတို့ကျောင်းမှာဒီလိုမျိုး Singaporean 2ယောက်ပေါ့နော် career counselor 2ယောက်ကိုခန့်ထားပြီးတယ်သူတို့တွေနဲ့တွားပြီးတော့ကိုကဥမာနောက်ဆုံး semester မှာတဲ့အခုနောက်ပိုင်းအလုပ်လျှောက်ကြတယ်ပေါ့နော်ကျောင်းသားတွေကအဲ့တော့နောက်ဆုံး sem မှာတွေကကိုကဘာလုပ်လဲဒီနောက်ဆုံး sem တိုင်ခင်မှာကိုကဒီ career counseling department ကိုတွားရမယ်ပြီးရင်အဲ့မှာတွား CV form ကဘယ်လိုရေးရလဲ cover letter ဘယ်လိုရေးတာလဲဒါမျိုးတွေပေါ့နော်အဲ့တော့ဒါမျိုးတွေအစ private store လုပ်ကြတယ်သူတို့ဘက်ကအကူအညီအများကြီးယူလို့ရတယ်เนาะဒါလေးတွေကကိုအလုပ်ရှာမယ်ဆိုလို့ရှိရင်ကိုသွားမယ်ဟာပေါ့เนาะလုပ်ကိုလုပ်ရမယ်ဟာကိုပြပြတာဖြစ်ပါတယ်အဲ့တော့ internship ဆိုယူထားတဲ့ကျောင်းသားတွေဆိုရင်လည်းနောက်ဆုံး semester မှာသူက interview ဖြေရတယ်အကျောင်းကနေ arrange လုပ်ပြီးရပေါ့เนาะအဲ့တော့အဲ့ interview မှာကိုက interview ကကိုကြိုက်သွားပြီဆိုရင်သူက paid internship ဖြစ်တဲ့အတွက်ကြောင့်မို့လို့လစာညှိတယ် duration ညှိတယ် okay ကိုရောသူရော agree ဖြစ်ပြီဆိုရင်သူတို့က contract ထိုးတယ်ပြီးလို့ရှိရင်အမတို့သူတို့ဘက်ကနေပြီးတော့ကို pass ရောက်ပြီးရပေါ့เนาะအဲ့တော့ကိုရဲ့လက်ရှိ student pass ကို cancel လုပ်ပြီးတော့သူရဲ့ work permit or training pass တွေလျှောက်ပြီးရသွားခဲ့ပြီဆိုမှကိုက internship ဆင်းလို့ရတယ်ဟုတ်ပြီနော်အဲ့တော့ internship ဆင်းတဲ့အတွက်ကြောင့်မို့လို့ကိုမှ stay ကပို့ရသွားပြီအဲ့ချိန်မှာကိုကဒီလုံးမှာတေချာလေးကောင်းကောင်းလုပ်ပြရင်ကိုကြိုက်သွားတယ်လို့ခါကြရင်ကိုကဒီ company ကိုမကြိုက်တာရှိတယ်အမကြောင်းသားလေးဆိုအပြင်ပအလုပ်ကိုရှာပြီးရသွားတယ်ရှိအဲ့တော့ကိုယ်တိုင်ကအလုပ်ကို focus လုပ်ချင်တယ်ဆိုရင်တော့ internship ယူပါလို့အမ encourage လုပ်ပါတယ်နော်အဲ့တော့ scholarship ကကြတော့အမတို့အကြောင်းဒီ scholarship တွေနှစ်တိုင်းပေးပါတယ်เนาะနှစ်တိုင်းပေးပါတယ်ဆိုတော့အမတို့ဒီဒါ Australia campus ကနေလမ်းပေးတာဖြစ်ပါတယ်အဲ့တော့သူတို့က international students အားလုံးကိုပေးရမြန်မာတိုင်းနိုင်ငံတွေကိုပေးနေတာဟုတ်ပါဘူးအဲ့တော့နိုင်ငံတိုင်းမှာ quota နဲ့ထားပါတယ်ဥပမာမြန်မာဆိုလို့ရှိရင်အမတို့အယောက်30 Vietnam ဆိုအယောက်30 India ဆိုအယောက်40ဒါမျိုးတွေပေါ့ဘာလို့ဆိုတော့သူတို့ကကျောင်းသားများရင်များသူပေးတာအဲ့တော့ကိုကမြန်မာနိုင်ငံကိုအယောက်30ရတာဖြစ်တဲ့အတွက်အမတို့က intake က3ခုရှိရဟုတ်ပြီနော်တစ်နှစ်မှာ intake 3ခုရှိရ main intake ကအဲ့တော့အခုဒီနှစ်မှာဆိုလို့ရှိရင်2023မှာဆိုရင် March July November အဲ့တော့အမတို့ဒီ March လည်းပေးခဲ့ပြီးပြီ July လည်းပေးခဲ့ပြီးအခုဘာကြံသေးလဲ November ကြံသေးတယ်အဲ့တော့ November 6ရက်နေ့တက်ရမယ်အတန်းကိုအမတို့ scholarship deadline ဒီSeptember အမတို့15ရက်နေ့ဖြစ်ပါတယ်ဟုတ်ပြီနော်ကြိုလျှောက်ရတယ်နော် scholarship ကကြိုလျှောက်ရတယ်အဲ့တော့ September 15မှာပိတ်သွားပါပြီတကယ်လို့ကိုက scholarship မလျှောက်ဘူးဆိုတဲ့ကျောင်းသားတွေဆို September လောက်ကုန်ပြီးတော့လျှောက်လို့ရတယ်နော် November intake အတွက်ကိုအဲ့တော့လျှောက်မယ်ဟေ့ဆိုတဲ့ကျောင်းသားတွေ September 15မတိုင်ခင်မှာ study abroad ကိုသွားပြီးတော့မလုပ်ရမလဲကို application procedure ကိုလုပ်ရတော့ဟုတ်ပြီနော်အဲ့တော့ကို scholarship လျှောက်မယ်ဆိုရင်ဘာတွေလိုလဲအမကြီးဆိုခုနအကြောင်းလျှောက်တာနဲ့အတူတူပါပဲ application form ဖြည့်ရမယ်ကိုရဲ့ academic document တွေအကုန်လုံး submit လုပ်ရမယ်ဟုတ်ပြီနော်အဲ့တော့အဓိကကိုက A star တွေ A တွေရနေဖို့မလို့ခုနအမရှိမှပြောရတဲ့ entry requirement မိဖြစ်တဲ့ကျောင်းသားတိုင်း scholarship လို့ရတယ်ဘာဖြစ်လို့သူက somewhere ဖြည့်ရမှာသူက scholar ကို exam နဲ့ပြန်ထိန်းထားတာနော်အဲ့ဒါကကျတော့ exam ဒီ September 25မှာဖြည့်ရမယ်ဟုတ်ပြီနော်အဲ့တော့ September 25မှာ exam မဖြေခင်မှာအမတို့ရှေ့2ရက်မှာကြိုပြီးတော့အမတို့ဘာလုပ်ပြီးလဲဆို briefing session ပြီးတယ်အမတို့က scholarship ထားတဲ့ကျောင်းသားတွေအကုန်လုံးကို briefing compulsory တက်ကိုတက်ရတယ်အဲ့မှာမှ do's and don'ts တွေပဲ website တွေဝင်ဖြေရမယ်ဘယ်လိုဖြေရမယ်ဘယ်လို submit လုပ်ရမယ်အဲ့လိုမျိုးတွေအကုန်ပြောပြပေးတယ်ပထမတစ်ရက်ပြီးရင်25ရက်နေ့ကျရင်လည်းအမတို့ကဘာလုပ်ပြီးလဲဆိုမြန်မာကျောင်းသားတွေကသိရမလားမြန်မာနိုင်ငံမီးပြတယ်လीเนาะဖြေရမှာတနာရီရဲ့ဒါပေမဲ့အမတို့ကဘာလုပ်ပြီးလဲဆိုအချိန်ခထားပြီးတယ်မနေ့10နာရီကနေညနေ4နာရီထိကြိုက်တဲ့အချိန်ဝင်ဖြေလို့ရတယ်ကိုယ့်အိမ်ကနေကိုဖြေရုံပဲ exam room မှာလာပြီးဖြေစရာမလိုဘူးကိုယ့်အိမ်ကနေကိုအခန်းထဲကနေကို internet ကောင်းရင်မီးမှန်ဖြေလို့ရတယ်เนาะအဲ့တော့ scholarship test တနာရီမေးခွန်းဖြေရပါလိမ့်မယ်ဟုတ်ပြီတော့အဲ့တော့
master နဲ့ bachelor နဲ့မေးဖို့မတူပါဘူးသူပေးတာဒီ scholar ဒီ bachelor နဲ့ master ကိုပေးတာဖြစ်ပါတယ် foundation ကိုပေးတာမဟုတ်ပါဘူးဒါပေမဲ့လို့ foundation ကနေစတက်မဲ့ကျောင်းသားလေးရှောက်ပေးရတယ်ကြိုပြီးရှောက်ထားတဲ့သဘောပဲเนาะဝင်ပြီးဖြည့်လို့ရတယ် somewhere အဲ့တော့ဖြည့်လို့ရသွားခဲ့ရင်ကိုရသွားတဲ့ percentage ဒီကို bachelor ကျရင်ကျောင်းသားကရော့အဲ့ bachelor direct တက်မဲ့ကျောင်းသားတွေလည်းဝင်ရှောက်လို့ရတယ်ရသွားခဲ့ရင်ကိုကျောင်းသားက bachelor အခုတက်တန်းလုံးမှာကိုတွင်းရမဲ့ကျောင်းသားကရော့ထုံနည်း၎င်းပဲ master ကျောင်းသားလည်းထုံနည်း၎င်းပဲအဲ့တော့မေးခွန်းကဘာမေးမှလဲဆိုရင်အမတို့ဒီမေးခွန်းပုံစံလေးတွေအမ strategy block မှာပေးပြီးသားအဲ့တော့ scholarship ရှောက်မဲ့ကျောင်းသားတွေ strategy block ကနေတောင်းလို့ရပါတယ်အဲ့တော့ဘာပေးမှလဲဆို critical thinking ဘိုင်းရယ် calculation ဘိုင်းရယ် numbers တွေရယ် logical ရယ်မေးလိမ့်မယ်ပြီးလို့ရှိလို့ရှိရင်အမတို့ English စာ grammar ပါတတ်တယ်အဲ့တော့မေးခွန်းအပုတ်50နော်မေးခွန်းအပုတ်50မှာတစ်နာရီပြီးရတယ် MCQ test ဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့တပုတ်ကို10မိနစ်ပဲအချိန်ရပါတယ်အဲ့တော့ဒါလေးကအမကပြောပြပေးတာဖြစ်တယ်အဲ့တော့ကိုယ်တိုင်သေချာလေးဖြည့်ခြင်းတဲ့ကျောင်းသားတွေသေချာ practice လုပ်ပေါ့နော်ကြိုးပြီး practice လုပ်တာနော်မာစာကျတော့ तू ကမေးခွန်းနည်းနည်းလေးတော့ခတ်သွားတယ် तू ကကျတော့49ပုတ်ရှိရဲ့ဒါပေမဲ့ तू ကကျတော့ GMAT နဲ့ calculation မှာနည်းနည်းလေးမြင့်သွားပါတော့အဲ့လိုမျိုး GMAT ပတ်တယ် तू က MCQ test ပဲ English စာ grammar တပုတ်ပါတယ်ဟုတ်ပြီနော်အဲ့လိုမျိုးလေးမေးပြီးအဲ့တော့ကျွန်တော်ပြသွားခဲ့ရင်ဘယ်လောက်တက်တာမှလဲအမရေးဆိုလို့ရှိရင်เนาะအမကမှပြထားတယ်เนาะ 100% of one academic year 50% of one academic year 25% of one academic year ဒါပေမဲ့ကျောင်းသားတွေကဘာပဲမြင်နေတယ်လဲရှေ့က 100% ပဲမြင်တယ်ဟုတ်ပြီနော်အဲ့တော့နောက်က one academic year မမြင်ဘူးအဲ့တော့သူကပြောတာ Australia ကနေလှမ်းပြီးတာနော် Australia မှာပြောထားခဲ့တယ်နော်တစ်နှစ်ကိုဘယ်နှဘာသာသင်လဲ10ဘာသာသင်တယ်လို့ပြောထားခဲ့ဟုတ်တယ်မလားအဲ့တော့သူကဘာလို့ပို့ပေးရတယ်အများဆုံးရခဲ့ရင်တဲ့မင်း10ဘာသာကိုကျောင်းလာကတက်တာလိမ့်မယ်အဲ့တော့10ဘာသာဆိုတာဒီ bachelor မှာ24ဘာသာသင်ရတယ် right အဲ့တော့10ဘာသာဆိုတော့3ပုံတစ်ပုံပေးတာမဟုတ်ဘူးလားဟုတ်တယ်နော်အဲ့တော့ကျောင်းလာက62,000ဆိုရင်တော့2000ကျော်တက်တာမှာပဲလေဟုတ်တယ်မလားတော့အဲ့တော့အများဆုံးအများကြီးရတာဖြစ်တယ်နော်2000ကျော်ဆိုတာနော်10ဘာသာပွဲကျောင်းလာကဒီ2000ကျော်ဖြစ်ပါတယ်စင်ကာပူဒေါ်လာနော်တဘာသာ2500 2600ပတ်ဝန်းကျင်ရှိရခါကြတော့အဲ့တော့အဲ့ဒါကိုဟိုက8နဲ့မြောက်လိုက်ကိုကျောင်းလာကဘယ်လောက်တက်မလဲဒေါ်လာ2000ကျော်တက်တာတယ်ပြီးလို့ရှိရင်50ရာခိုင်နှုန်းရတဲ့ကျောင်းသားဆိုရင်ဒေါ်လာ1000ကျော်တက်တာတယ်4ဘာသာပို့ပြီးရအနည်းဆုံးရအောင်2ဘာသာဒေါ်လာ9000ကျော်တက်တာတယ်နော်အခုပေါက်တင်ဒေါ်လာအများကြီးပဲအဲ့တော့တနာရီရဲ့ကိုယ့်အိမ်ကနေပြီးကိုယ့်အခန်းထဲကနေဖြည့်တာလေးကကိုယ့်အတွက်အများကြီးကျောင်းလာကတက်တာပါတယ်အဲ့ဒီပြင်ကိုဘာဖြစ်လဲကိုက Scholars of James Cook University တက်တလုံးပြောလို့ရတယ်သိလားနော် interview သွားလဲကိုထည့်ရေးလို့ရတယ်ဟုတ်ပြီနော်ဘယ်လိုပဲဖြစ်ကိုယ့်အတွက်ကအရန်အောင်သွားကြည့်တယ်မှာ interview သွားတဲ့အချိန်မှာကိုယ့်ရဲ့ first impression ပေါ့နော်အဲ့လိုမျိုးတွေပေါ့အဲ့တော့ဘာပြောမှ encourage လုပ်ပါတယ်အဲ့တော့ James Cook University မှာတက်မဲ့ကျောင်းသားတွေ scholarship လျှောက်တဲ့ကျောင်းသားလည်းရှိတယ်မလျှောက်တဲ့ကျောင်းသားလည်းရှိတယ်နော်အဲ့တော့အမဆိုတော်တော်များအမကျောင်းသားအခု application တွေအမလက်ခံနေဆိုချွတ်ကျောင်းသားရဲ့ခက်ချစ်ချီပဲမလျှောက်ဘူးအဲ့လိုလာတာကိုကတော့မဟဲ့လျှောက်ပါဟဲ့လို့ပြောတော့မလျှောက်ဘူးဆိုတဲ့ကျောင်းသားတွေလည်းရှိခဲ့အဲ့တော့ဘလို့ပဲဖြစ်နေအမကတော့လျှောက်စီခြင်းနဲ့ပေါ့နော်ရာသီဖြစ်စေမရသီဖြစ်စေဝင်ဖြေပေါ့နော်အဲ့တော့အမက study abroad မှာဒီ scholarship လျှောက်ခြင်းနဲ့ဆိုရင် study abroad မှာနောက်ဆုံး September ကျောင်းက September 15နောက်ဆုံးလို့ပြောပေမဲ့ဟို study abroad ကို September 14ရက်နေ့နောက်ဆုံးထားပြီးပို့ပေးရမယ် documents တွေမအများကြီးစာကြီးပို့ရမှာမဟုတ် documents ကနော် sub study တွေပဲရေးနေကြမလို့ application file passport ဓာတ်ပုံကိုယ့်ရဲ့ပညာရေးချင်းဒါပဲလုပ်ပါတယ်ဟုတ်ပြီနော်ဒါပဲလုပ်ရတယ်အဲ့တော့အဲ့ဒါတွေဒီမတို့ study abroad ကို submit လုပ်ရမှာဖြစ်ပါတယ်အဲ့ရမှာတစ်စင် study abroad မှာတစ်စင်အမတို့စီရောက်မှာဖြစ်ပါတယ်နော်အဲ့တော့ scholarship ဆံမွဲဒီ September 25မှာဖြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ result ဒီ October 9ရက်နေ့လောက်ဆိုထွက်ပါပြီ scholarship ရမရနော်အဲ့တော့ရတဲ့ကျောင်းသားတွေတော့ offer letter ပေါ့ congratulation ဆိုပြီးပို့တာပေါ့နော်မရတဲ့ကျောင်းသားတွေတော့မေးကြည့်ပေါ့မရဘူးစာရွက်ရောက်မလာဘူးဆိုရင် messenger ကိုလှမ်းမေးကြည့်ပေါ့နော်အဲ့လိုမျိုးတွေဖြစ်ပါတယ်အဲ့တော့အမတို့ဒီမြန်မာနိုင်ငံအတွက်ကို10ရောက်ပေးမှာဖြစ်ပါတယ်ဒီ November 8 date မှာအဲ့တော့တရားမှာ10ရောက်ပေးတာမဟုတ်ဘူးเนาะဖြည့်တဲ့အကြောင်းသား rate ဒီ not more than 31ပဲခါကြရင်35အပေါင်ဝင်ချင်တော့ရှိရဟောလက်စီထားတဲ့ဘက်တော့35ရောက်တည်း10ရောက်ပေးရဆိုရင်ပို့တဲ့ chance ကများတယ်เนาะတရားမှာ10ရောက်ယူတာမဟုတ်ဘူးအဲ့ဒါကြောင့်မို့လို့တေချာလေး use ဆိုင်ပြီး practice လုပ်ပြီးတော့ဖြည့်ပေးပါလို့အမ propose လုပ်ပါတယ်เนาะအဲ့တော့အမကိုဗာများမေးစရာရှိတယ်အမရွေးပြောနေနည်းနည်းမောပါရောက်တယ်မလား The thing about working with children is that it gives me a ဗာများမေးစရာရှိတယ်မေးပါ Hello အားလုံးပဲအဆုံးထိတခြားလေးနားထောင်ပေးကြပါပေါ့နော်ကျေးဇူးလည်းအများကြီးတင်တယ်ဆိုတော့အခုမတ်တူ presentation လုပ်သွားတယ်အကြောင်းနဲ့ပတ်သက်ပြီးတော့ scholarship ဟာတွေရော major နဲ့ပတ်သက်တာအကြောင်းဝင်ခွင့်နဲ့ပတ်သက်တာတွေပြောပြပေးသွားတော့ထပ်ပြီးတော့မေးချင်တာတွေရောဘာတွေရှိအောင်လဲဗျဟုတ်ဒီမှာတစ်ခုလောက်မေးချင်လို့ရှင်ဟုတ်နေပါလိမ့်ရှင်ပြောပါဟုတ်မဟ
ညီမကအခုကကြတော့programmer အနေနဲ့ကအလုပ်လုပ်နေရပြည်တွင်းမှာပဲလုပ်နေရဂျပန် company မှာကကြတော့ experience ကကြတော့4နှစ်ကျော်5နှစ်လောက်ရှိပြီဒါပေမဲ့ညီမကခုနမနက်ကပြောတော့ business analyze or data analyze ဖြစ်ချင်တာပေါ့နော်အဲ့အတွက်ကမြန်မာနိုင်ငံမှာကျတော့ opportunity အရန်ရှားတယ်ဒီ developer programmer ကနေပြန်ကူဖို့အတွက်ကြတော့လေညီမကကြတော့လည်း first step ကနေပြန်မစကြတော့အဲ့တော့ညီမအဲ့ဘက်ကနေ diploma ကိုလှမ်းမသွားဘဲနဲ့ဒီဘက်ကနေလှမ်းယူဖို့ပါလို့အဲ့လိုမျိုးတွေပါရှိလားမအဲ့လိုမျိုးတော့မရဘူးအမတို့က on campus တက်ကူတက်ရမှာညီမလေးအရင် covid ဖြစ်တုန်းကတော့အမတို့ကပေါ့နော်ဒီ off campus လုပ်ပြီးမယ်အခု covid တွေပြီးသွားတဲ့အခါမှာတို့က on campus ပဲ offer လုပ်ပါတယ်ညီမလေးအမတို့ရှိမှာတို့ off campus တော့ offer မလုပ်ဘူးညီမလေးဟုတ်ညီမက bachelor ပြီးပြီးသား BID ပေါ့နော် bachelor ပြီးပြီးသားဆိုတော့ညီမဆိုရင်ကmaster လျှောက်ကြည့်ပါလားညီမလေး BID bachelor ပြီးပြီဆိုရင် master ပဲလျှောက်ပါညီမလေးဟုတ်BID ဒီဘက်မှာကပြီးတော့ခုကလေ scholar ရှောက်မယ်ဆိုရင်ကညီမမှာ English status တော့မရှိဘူးညီမကတောက်လျှောက်ကဂျပန် company တွေနဲ့ပဲတောက်လျှောက် run လာEnglish စာပြရတယ်ညီမလေးဘာလို့လဲဆိုတော့ English စာ IELTS requirements ကတောင်းတယ်အဲ့ဒါကြောင့်မို့လို့ဥမာထားလိုက်ပါတော့ကိုကဒီနှစ်မမီဘူးဆိုရင်နောက်နှစ်ပေါ့နောက်နှစ်ဆိုရင်အမတို့က February intake ရှိရယ် May intake ရှိရယ် September intake ရှိရယ်အဲ့တော့နောက်ကိုက IELTS ကိုဒီနှစ်ထဲမှာပြင်လိုက်ပေါ့နော်ပြင်ပြီးတော့မှငါနောက်နှစ်ကိုဘယ်တော့လောက်ကိုငါ scholarship ရှောက်မယ်ဆိုတော့တခါတည်းတိုင်းလိုက်ချပြီးတော့ငါဘယ်တော့မှ IELTS ဖြေမယ်ပေါ့နော်အဲ့လိုမျိုးတွေသွားပေါ့နော်အမတို့ IELTS လက်တော့သို့မဟုတ် Duolingo သို့မဟုတ် PSM PTE ဖြေလို့ရတယ်ပေါ့နော်အဲ့တော့master ဆိုရင်သူက 6.5 တောင်းပါတယ်ရှင်ဟုတ် IS ဆို 6.5 တောင်းတယ်ဟုတ် master ဆိုလို့ရှင်Duolingo ရလား Duolingo မရအောင်ညီမလေး bachelor နဲ့ master Duolingo လက်မခံဘူး Duolingo ဒီ diploma တက်မဲ့ကျောင်းသားနဲ့ foundation တက်တဲ့ကျောင်းသားပဲလက်ခံပါတယ်ရှင်ဟုတ်business analyze or data analyze တက်မယ်ဆိုရင် master ဆိုရင်အချိန်ဘယ်လောက်ညီမပေးရမလဲညီမလေးဆိုလို့ရှိရင်ပုံမှန်ပေါ့သူတို့စစ်ကြည့်တစ်နှစ်လောက်တော့တက်ရမှာပဲချင်းကြီးကတော့တစ်နှစ် 1 year program ဆိုတက်ရပါလိမ့်မယ်ညီမလေးက IT background ကလာတယ်ဆိုတော့တစ်နှစ်ပဲတက်ရမယ် MIT နဲ့ပတ်သက်တဲ့ပြီး major ပြန်ပြီးပေါ့နော် business analytics and solutions ဆိုတာဟာမျိုး major ရှိရင်ပြန်ပြီးတစ်နှစ်ပဲတက်ရမှာပေါ့ဟုတ် Okay အဲ့ဆိုfees ကဘယ်လောက်သွားမလဲမသိဘူးတစ်နှစ် fees ကပတ်ဝန်းကျင်က4000ကျော်ပတ်ဝန်းကျင်လောက်ကြမယ်အမအခုဒီမှာညီမလေးကို link ချပေးမယ်ဟုတ်ပြီနော် link လေးချပေးမယ်နော်အဲ့တော့ကျောင်းသားကဝင်ကြည့်လို့ရတယ်အဲ့တော့ကျောင်းသားကဒီပြပြမယ်နော်နှစ်နှစ်တက်မယ်ကျောင်းသားဆိုထားလိုက်ပါတော့ bachelor ဆိုနှစ်နှစ်အဲ့ဒီနှစ်နှစ်မှာအမတို့ကကျောင်းသားကဒီဘယ်နှခါခွဲပေးရမလဲဆိုရင်တစ်နှစ်ကို3ခါနှစ်နှစ်ဆိုတော့6ခါခွဲပေးရမယ်ကျောင်းသားကအဲ့တော့ကျောင်းသားက6200ကျရင်6200ကို6ခါခွဲပေးမယ်တစ်ခါသွင်းရင်1000ကျော်သွင်းရမယ်စင်ကာပူဒေါ်လာဒါက bachelor ကျောင်းသားပေါ့နော်အခု master ကျောင်းသားဆိုလို့ရှိရင်ဥပမာတစ်နှစ်တန်းရှိရ16လတန်းရှိရပေါ့ဟုတ်တယ်နော်အဲ့တော့တစ်နှစ်တန်းမှာငါဘယ်လောက်ပေးရမလဲတစ်နှစ်တန်းဆိုလို့ရှိရင်အမတို့ကသူကဘယ်လောက်ရှိတယ်ဆိုလို့ရှိရင်တစ်နှစ်ကိုတစ်ဘာသာကို3000နဲ့400နဲ့3500ကြားမှာရှိရပေါ့နော်အဲ့လိုမျိုးမှာဆိုလို့ရှိရင်ကျောင်းသားက4000ကျော်ပတ်ဝန်းကျင်4000ပတ်ဝန်းကျင်လောက်ရှိအဲ့4000ကိုသူကဘယ်နှခါခွဲပေးရမလဲဆိုတော့3ခါခွဲပေးရမယ်တစ်နှစ်တန်းဆိုရင်4000ကိုဘယ်နှခါခွဲပေးရမလဲ3ခါခွဲပေးရမယ်ဟုတ်ပြီနော်အဲ့တော့3ခါခွဲပေးရမယ်ဆိုလို့ရှိရင်တစ်ခါသွင်းလို့ဆိုလို့ရှိရင်1000ကျော်ပဲပေါ့နော်အဲ့လိုမျိုးခွဲသွင်းရမှာပေါ့အဲ့လိုမျိုးညီမလေးဟိုကျောင်းသားကခုနကမှပြောသလိုပေါ့4000ပတ်ဝန်းကျင်ရှိရဲအဲ့ဒါကို3ခါခွဲပေးရမယ်နော်ညီမလေးဒီမှာအမ master နဲ့ပတ်သက်လို့အမ link ချပေးလိုက်မယ်အဲ့ link ထဲမှာကိုတက်ချင်တဲ့ပေါ့နော်ဒီ master ကို click ခောက်ပြီးတော့အဲ့ထဲမှာကျောင်းသားက tuition fees ဆိုပြီးတော့အကုန်ပါပါတယ် international အောက်မှာကြည့်ပါကျောင်းသားကပေးထားပါတယ်အဲ့ဒါခွဲပေးရမယ် installment နဲ့ပေးရမယ်ပေါ့နော်အဲ့တော့ကို scholarship ရသွားခင်ရသွားတဲ့လောက်ကျောင်းသားကတက်တာလိမ့်မယ်တကယ်ကသူက4လကို4ဘာသာသွင်းခိုင်းတာအမှန်ကျောင်းသားကလေနော်သူက3 trimester ပဲကြီးတယ်တစ်နှစ်ကို12ဘာသာဆိုတော့4လကို4ဘာသာတင်တယ်အဲ့တော့တစ်ခါသွင်း4ဘာသာဘူး4ဘာသာဘူး4ဘာသာဘူး master ဆိုလဲ4ဘာသာဘူး4ဘာသာဘူး bachelor ဆိုလဲ4ဘာသာဘူး4ဘာသာဘူးအဲ့လိုသွင်းရတယ်နော်အဲ့တော့နောက်ထပ်ပါမေးစရာရှိသေးလဲအမအခုဒီ link လေးချပေးရကိုcopy ကူးထားလိုက်ကိုအားတဲ့ချိန်မှာဝင်ဖတ်ပေါ့နော်တခြားပါမေးစရာရှိသေးလဲမေးပါပြောတာအရင်များသွားလို့လားမသိမေးစရာကြီးကုန်သွားပြီ Okay by the way ဟိုလေအဲ့မှာ master ပြီးရော job opportunity အတွက်ကော master ပြီးရတဲ့အတွက်internship ရှိတယ်အမကပြော internship က master လည်းရှိတယ် bachelor လည်းရှိတယ်အဲ့တော့ master ကျောင်းသား view တာပိုများတယ်တဲ့ဘာလို့ဆိုတော့ခါကျတစ်နှစ်ပဲမှာတစ်နှစ် master ဆိုရင်သူကရှင်းမလို့ရှိရင်နည်းနည်းလန့်တာပေါ့နော်ဆိုတော့ short ကတစ်နှစ်ပဲဖြစ်တဲ့ခါကျတော့သူက internship ယူကြတာများတယ်အဲ့တော့ internship ယူတဲ့ကျောင်းသားအလုပ်ရတာပို့ပြီးတော့မြင်တယ်နော်အဲ့တော့ internship ယူကြတာများတယ်ညီမလေး
H&D ပြီးပြီးသားညီမလေးဆိုရင်အရင်ဦးဆုံးပေါ့နော်ကိုကဟုတ်ပြီနော်ဒီ H&D တို့ NCC တို့ပြီးထားတယ်ကိုကဘာကိုရှောက်ချင်တာလဲဥပမာထားတယ် BID ရှောက်ချင်တာလား B Cyber ရှောက်ချင်တာလားဒီ design ရှောက်ချင်တာလားကိုရှောက်ချင်တဲ့ bachelor ကိုပြောပြီးရင် study abroad မှာကိုရဲ့ transcript တွေပေါ့နော် H&D အမှတ်စဉ်10 online master အမှတ်စဉ် H&D အမှတ်စဉ်အရင်ပေးလိုက်ပြီးလို့ရှိရင်စစ်လို့ရတယ်ဥပမာဘယ်လောက်တက်ဖို့လိုလဲ James Cook University မှာတက်မယ်ဆိုရင်တမီဒီ bachelor ရှောက်ရင်ဘယ်လောက်တက်ရမလဲဟုတ်ပြီနော်အဲ့ကြရင်ကျောင်းကစစ်ပြီးရ credit exemption ဘယ်နှဘာသာရမလဲအဲ့ကြရင်16လဘယ်နှဘာသာရော့မလဲပေါ့နော်စစ်ပြီးရရော့သွားခဲ့တဲ့ပုံမှာမူတည်ပြီးတော့ကျောင်းလာကကိုတွက်လို့ရပြီ duration တွက်လို့ရပြီ let's say 10ဘာသာရော့တယ်ဆိုရင်16လ16ဘာသာအဲ့လိုမျိုးပေါ့နော် okay ဒီမှာလေတခြားရောမေးချင်တာရှိသေးလားဗျာအကိုတို့ဒီပေါ့နော်data analyst ရော business analyst နဲ့ရောပတ်သက်ပြီးတော့ကြတော့မှဒါ James Cook မှာအားလုံးအကိုတို့ join လို့ရတယ်ပေါ့နော် join လို့ရတယ်ဆိုတာဒီ bachelor ပဲဖြစ်ဖြစ်အကိုတို့ master program ပဲဖြစ်ဖြစ်ကိုယ့်ရဲ့ education background ကိုတကယ်လို့ကိုကဒီဘက်မှာ bachelor ပြီးထားပြီးတော့ bachelor ကိုပဲပြန်သွားချင်တာမျိုးဆိုလို့ရှိရင်တော့နည်းနည်း risk ရှိရဆိုတဲ့နေရာမှာ visa မှာပေါ့နော်တကယ်တော့ဒီဘက်မှာ bachelor ပြီးထားတယ်ဆိုလို့ရှိရင်ကိုတို့ဒီ master program သွားတာတည်းကတော့အကောင်းဆုံးပဲ H&D ပြီးထားတဲ့ညီလေးညီမလေးဆိုလို့ရှိရင်တော့ဒါ undergraduate ပေါ့နော်အကိုတို့ခုနလိုမျိုး module exemption တွေအကိုတို့ check ပြီးတော့ရတော့မှသွားလို့ရတယ်တခုရှိတာခုနမတ်သူပြောသလိုပဲညီမလေးတို့ဘယ်နှလားတက်ရမလဲဘယ်နှလား confirm လဲဘယ်နှပေတက်ရမှာလဲ school fees ကရောဒီလောက်တက်တာသွားရင်ဘယ်လောက်ထိ school fees ကသွင်းမှုကြံနေအောင်ပါလဲ scholarship ရရင်ရော school fees တွေကထပ်ရောအောင်ပါလားဆိုတဲ့ question ပေါ့နော်ဆိုတော့အကိုတို့ပထမဆုံးတစ်ချက် H&D NCC ပြီးထားပြီးလို့ရှိရင်အကိုတို့ဒီအရင်ဆုံး module exemption check လုပ်မှာ module ကိုမတင်ရမယ်ပေါ့နော် skip လုပ်လို့ရမယ် module ဘယ်နှဘာသာရှိသွားမလဲအဲ့ထဲနေမှာကိုကျောင်းတက်ရမယ် duration နဲ့တင်ရမယ် module ကထွက်လာမယ်အဲ့ပုံမှာမူတည်ပြီးတော့မှ school fees နည်းသွားတဲ့ amount လည်းအကိုတို့သိရမယ်အဲ့ပုံမှာမှကိုက scholarship ထပ်ရတယ်ဆိုလို့ရှိရင် scholarship တွေအဲ့ဒီ amount တွေကနေနောက်တစ်ခါထပ်ပြီးတော့ short ရအောင်ပါဆိုတော့ဒါကကြတော့ကိုယ့်ရဲ့ H&D တို့ result တွေပေါ်မှာမူတည်ပြီးတော့မှအကိုတို့အရင် check ပြီးတော့မှသိရမယ် question ပေါ့နော်ဆိုတော့နောက်တစ်ခုကအကိုဗာလေး information လေးပေးချင်လဲဆိုတော့အကိုတို့ဒီဘက်မှာလက်ရှိအလုပ်လုပ်နေကြတဲ့ညီလေးညီမလေးတွေရှိတယ်ဆိုတော့ကိုဒီ career ထဲမှာဖြစ်နေတာဖြစ်တဲ့အတွက်ဟိုဘက်မှာစပြီးတော့ education ပြန်စတဲ့အခါကြလို့ရှိရင်အလုပ်နဲ့တွဲပြီးသွားချင်တာမျိုးတွေရှိတယ်ကျောင်းတက်ရင်လည်းလုပ်လို့ရလားဆိုတဲ့ question ပေါ့နော်ဆိုတော့စင်ကာပူမှာအကိုတို့ဒီကျောင်းတက်ရင်လည်းလုပ်လို့မရဘူးဘာလို့ဆိုတော့ government ဒီ illegal သတ်မှတ်ထားဖြစ်တဲ့အတွက်သူတို့ရဲ့ဒီ anti-EU တို့ anti-US တို့လိုမျိုး government uni တွေကတော့ okay ဒါပေမဲ့ဝင်နေရတော့အကိုတို့ international student တွေအတွက်တော်တော်ကြီးခက်တယ်ပေါ့နော်ဆိုတော့အကိုတို့အနေနဲ့ဟို James Cook ဆိုလို့ရှိရင်လည်းကျောင်းတက်တယ်ပြီးတော့လို့ရှိရင်အကိုတို့ဒီဘယ်လိုမျိုးအကြံပေးခြင်းလဲဆိုတော့ duration ဒီအရန်ကြာတာမဟုတ်တဲ့အတွက်ကြောင့်မလို့ academic ဘက်ကိုတေချာ focus လုပ်ပြီးတော့ career အတွက် prepare လုပ်ပြီးတော့ခုန career fair တွေ workshop တွေမှာ internship တွေပြန် try တာမျိုးတွေကြောင်းပြီးသွားတဲ့နောက်အဲ့လိုမျိုးတွေကို focus လုပ်စေခြင်းနဲ့ပုံမှာတော့ကျောင်းတက်ရင်လည်းတော့လုပ်လို့မရဘူးပေါ့နော်အဲ့ဒါလေးတခုတော့အခု mention လေးလုပ်ပေးခြင်းနဲ့ဒီနေရာနေပြီးတော့ခုနကပြောသလိုပေါ့နော်ဟို H&D NCC ကျောင်းသားတွေကတော့ဒီပို့ပြီးတော့ကြိုက်တယ်သူကဘာလဲဆိုတော့တစ်ခါကျရင်သူ credit exemption 10ဘာသာရောချိပါတဲ့ရောချို့ကျောင်းသားတွေဆိုအမကျောင်းဟို business ကျောင်းသားပေါ့များတော့ credit exemption ပူရတယ်ဆိုတော့သူကတူတဲ့ subject စီများတယ်ဆိုရင် credit exemption ချို့ဆိုအမမြင်ဘူးတာ10ဘာသာကြီးရောတာဒီမြင်ဘူးတယ်မတယောက်နဲ့မတူဘူးဆိုအမှတ်မှမတူတာเนาะရှောက်တဲ့ major နဲ့ကိုရထားတဲ့ H&D အမှတ်ကမတူဘူးမတူတော့10ဘာသာရောတဲ့ကျောင်းသားရှိတယ်9ဘာသာရောတဲ့ကျောင်းသားရှိတယ်10ဘာသာရောတဲ့ကျောင်းသားရှိတယ်အဲ့တော့ကိုက duration တူရမယ်ကျောင်းသားကရော့သွားမယ်အဲ့ဒီပြင် scholarship ထပ်ရတယ်ဆိုရင်ကိုအတွက်ကပို့ပြီးတော့ guide တယ်ဟုတ်ပြီနော်အဲ့လိုမျိုးပေါ့ H&D ဒါပေမဲ့ H&D NCC ရဲ့အားသာချက်ကကျတော့သူတို့က English စာ IELTS 6.0 တွေပါမတောင်းဟုတ်ပြီနော် bachelor ကိုနော်အဲ့တော့အဲ့ဒါလေးတစ်ခုပေါ့နော်အဲ့တော့ဒါလေးတွေကကိုယ့်အတွက်ကပို့ပြီးတော့မြင်ရတယ်ပေါ့ကိုသွားရတာဒီနော်အဲ့ဒါလေးခုကြည့်မြင်တယ်နောက်တစ်ခုကချို့ကျောင်းသားတွေကျတော့ဒီဘက်မှာ bachelor ဆက်တက်ပြီးမှအမတို့ကျောင်း master တက်တဲ့ကျောင်းသားတွေလည်းရှိအောင်မှာ Gloucestershire တို့ Northampton တို့ Greenwich တို့ပြီးတဲ့ကျောင်းသားတွေဆိုလည်းအမတို့ကျောင်းမှာ master လာပြန်လျှောက်ကြတယ်ပေါ့နော်သူတို့လည်းအဲ့လိုပဲ IELTS မတောင်းဘူးအမတို့နော် within 2 years မှာပြန်ချောင်း IELTS မတောင်းဘူးနော်အဲ့တော့ကိုကဘာဆက်လုပ်မှာလဲပေါ့ဒီမှာဆက်တက်မှာလားဟိုဘက်ကိုသွားမှာလားပေါ့အရင်တော့ဆိုရင်တော့အမကတိတ်ပြီးတော့ encourage မလုပ်ဘူးအခုကတော့ကိုတိုင်ငံရဲ့အခြေအနေကြောင့်အမကတော့သွားစီခြင်းတယ်ကိုအိမ်က financially ကကိုပေါ့နော် support လုပ်ပေးနိုင်နေပေါ့နော်ကိုယ်တိုင်က concern မရှိဘူးကျောင်းသားကအတွက်ဆိုရင်တော့သွားပါနော် okay ပါမတူဟုတ်အဲ့ဆိုလို့ရှိရင်ထပ်ပြီးတော့မှမေးကြမရှိတော့တော့ကိုတို့ဒီနေ့ session လေးကိုကိုတို့ အန်လုပ်လိုက်မယ်ပေါ့နော်ဆိုတော့join ထားပေးခဲ့ကြရလဲအများကြီးပဲပြီးတော့အချိန်လဲကိုတို့စာတော်ကတော့3နာရီခွဲတွေပဲကိုတို့ယာထားတယ်ဆိုတော့ question လေးတွေများတာနေဆိုတော့နည်းနည်းလေးကြာသွားတယ်ဆိုတော့ဒီနေ့ join လာပေးခဲ့တဲ့ညီလေးညီမလေးတွေအားလုံးကိုကျေးဇူးအများကြီးတင်တယ်ပြီးတော့အကိုတို့ Monday ကြလို့ရှိရင်ဒါတဦးချင်းတယောက်ချင်းစီကိုကိုတို့ contact ပြန်လုပ်မယ်ပေါ့နော်ဆိုတော့အကိုတို့ကိုတကယ်လို့အကိုတို့ contact လုပ်တာကကျောင်းသားများတော့ကြတော့နည်းနည်းလေးကြန့်ကြာတာမျိုးဖြစ်ခဲ့လို့ကိုအနေနဲ့ကမေးချင်တာရှိရဆိုရင်လည်းအကိုတို့ရဲ့ရုံးဖုန်းနံပါတ်ကိုလမ်းဆက်ပြီးတော့မှမေးလို့ရတယ်အကိုတို့ရဲ့ Facebook page မှာအကိုတို့ရဲ့ရုံး enquiry ဖုန်းနံပါတ်ရှိရပေါ့နော်ဆိုတော့
ဟုတ်ပြီအဲ့ဆိုရင်ကိုတို့ဒီမှာပဲကိုတို့ဒီနေ့ရဲ့ online event ဟာကိုအဆုံးသတ်ချင်ပါတယ်မတူကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ scholarship အတွက်ကိုအမဖိတ်ခေါ်ပါတယ်နောက်ပြီးတော့ GCU မြန်မာ community page Facebook လေးကိုလည်း like လုပ်ထားပေးပါကိုတိုင်ကအမတို့ဖမ်းလို့မမိလို့ရှိရင်လည်းအမတို့လက်ရှိတက်နေတဲ့ကျောင်းသားလေးတွေကိုလည်းတောင်းမိလို့ရပါတယ်ချက်ပေါက်ကနေပြီးတော့เนาะ okay เนาะ thank you ပါ အားလုံးကျေးဇူးအများကြီးတင်ပါတယ် bye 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 Thank you ပါ